နမကြီးတင်ဆောင်ပါများစွာရဲ့ Academy ဆုရမြန်မာရုပ်ရှင်ဇာတ်ကောင်းများတခိတခါကအောင်မြင်ကြောကြလူကြိုက်များကဲ့သို့မအီအီဝင်းစီစဉ်ထားသည့်မြန်မာဇာတ်များနှင့်ဖြော်ဖြည်းရေးအစီအစဉ်ပေါင်းများစွာကိုကြည့်ရှုနိုင်ရန်အတွက် Lucky 7 Production YouTube Channel လေးကို Like and Subscribe လေးနှိပ်ထားပြီးဖို့မမိကြပါနဲ့နော်ကောင်းပါလေ ဟာ ဘယ်ကောင်းမလဲ မောင်ကြီးရယ်မကောင်းဘူးတော့ဘယ်လား မောင်မကြီးရယ်ဗျာ ကျွန်တော်တရားရှင်းပြပြီပဲ လူကြီးရယ်တော်တော်ဒုက္ခပေးတယ်ဘာဒုက္ခပေးရလဲဘာဒုက္ခပေးရလဲဟမ်မနေ့ညကလေးကလာတိုင်းမို့ရက်ွက်ရုံကပိတ်နေလို့ရင်ထဲကအလုံးကြီးရှိကိုရှိတဲ့ပြောက်သွားဘူးဟာဟိုမောင်ကြီးဟိုဒီရင်ထဲကအလုံးကြီးကလေရက်ွက်ရုံကလာပြတာဟိုစေကန်းသွားပြရမှာဟာဟုတ်ကဲ့ကျေးဇူးပဲနော်ကျွန်တော်ပြစေကန်းလိုက်ပြရမယ်မောင်ကြီးယူကြံဆောင်နေနဲ့တွားငါလာမကြည့်နဲ့ရင်ထဲကအလုံးဆိုတာယောဂလုံးမဟုတ်ဘူးဟဲ့ဒေါသလုံးဒေါသလုံးဥက္ကဋ္ဌရဲ့ကျွန်မဘလို့မှမခံစားနိုင်တော့ဘူးကွာရှင်းဖို့သာလုပ်ပေးပါခဲ့ပါခဲ့ပါလင်မယားနဲ့ကွာရှင်းနေဆိုတာအမတန်လွယ်တယ်နော်ဒီမှာဒီစာချုပ်လေးပါမလေးနှစ်ယောက်ဆုံးလက်မထိုးလိုက်ပြီးပြီလွယ်တယ်ရမ်းလွယ်တယ်ဘာလို့ပြောပေးနေတာအချက်ပြတာမဟုတ်ဘူးလေဒီဘောပြောပြတာဒီဘောပြောပြတာပါထိုးမယ်ထိုးမယ်ထိုးခြင်းလုံးလို့ဒီနေရာကိုရောက်လာတာလေးစားမှာကွာကျွန်မလက်မထိုးပါလုံးဝမထိုးဘူးပြန်ပါတော့ပါပါတော့ထိုးထိုးအဲ့တော့ထိုးရှင်လို့ရှင်လဲကျွန်တော်အိမ်ထဲမှာကြိုက်တော့ထိုးပါမမရှင်ဟဲ့ဒီမှာမင်းကိုထိုးရတာငါလက်ပြီးပဲနားတယ်မင်းကိုထိုးမင်းပြန်ပါဥက္ကဋ္ဌရေကျွန်မကွာခြင်းလို့လို့ပြန်ပါတယ်ထိုးလို့ကလွယ်ပါတယ်ထိုးရတာလွယ်တယ်ဒါပေမဲ့ဘယ်လိုရလဲဘယ်လိုစဖြစ်တယ်အကြောင်းအရာလေးကျွန်တော်ဖြစ်ကြောင်းပုံစံလေးတော့ပြောပြအောင်ပါဘောဒါမှကျွန်တော်တို့ကဆက်ပြီးတော့ဆောင်ရွက်လို့ရမှာဘောဒီလိုဥက္ကဋ္ဌရေမဖတ်တော့ဒီမှာကျွန်တော်ပြောလိုက်မယ်အခုမှသူပြောလို့ရကျွန်တော်အပြစ်တွေပဲဖြစ်နေမှာဥက္ကဋ္ဌရေတိရောကျွန်တော်အမှန်လေးပြောပြမယ်ချစ်ကလေးဟုတ်လူစရာရတဲ့အဘမင်းကိုအဆင်းရပဲတဲ့ကအဲ့ဒါဒါမင်းလည်းလေကိုအဲ့ဒါခွေပဲဒီလိုဆိုပါရဲ့ကျေးဇူးတင်ပါရစေအေးဝေါ်ရောက်ဒီလိုပဲငါလေကိုယ်ပဲတိုင်တာနေတက်လာနော်အခုဆိုရင်ဘာနှကားပြစ်ဒီဘက်ဒီဘက်ခေါင်းကိုရှုပ်နေရမယ်အဲ့တော့ဒီဘက်ကားကိုမင်းနဲ့စူပါနဲ့ကိုစိတ်ချလက်ချတွဲရမယ်ဟုတ်ပြီလားနော်စိတ်ချပါအဖေကျွန်တော်အဲ့လိုလက်စွမ်းပြတယ်ကြားလာတယ်အာကူပဲဗျာအာကူပဲအဲ့ဒါဆိုရင်ကျွန်တော်အလုပ်ကိစ္စပြီးသွားပြီပါလေ။ဟာအလုပ်ကိစ္စပြီးပြီဆိုတော့အောင်ဝဲပန်းပဲ။တို့တို့ရောက်ရက်လာ။အဲရှိရ။ဟေး။ဟာ။ဟာ။လမ်းနေပြီကွာရောက်။ရောက်မင်းတည်းဆိုရတယ်ကွာ။ဟဲ့ဒီကတော့မိုးလာဟောဒီလိုရှောက်တော့။ဟာရှောက်တကား။哎我有眼子我也过来我给他让那干嘛的你叫不住你啊我都在啊都没得来咯啊我哦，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 
ချစ်ရောက်အလုပ်ကိုအများကြီးအမှန်။အေးအဲ့လားပဲ။လုံးသဘောပဲ။ဘယ်တော့ချောက်မယ်ဗျာ။Giant track can chain tied on my main name Madu mama dio ko twa la ga ba Lan chain ma song me song na ma ni chou yang me Ki lein da le ka mya mya lou ba Ni nao giant ni ko na me na nao giant na ko na ma ba ba ya ya ha ba dwe lo bu Na nao giant na ko na ma ဒါဆိုရင်လည်းမောင်ချင်းခင်ဘက်ကဒါတဘာဝကြပါတယ်။ဒါတခါတလေဒီလိုပဲညင်းများတဲ့အဖြစ်မျိုးတွေဖြစ်တတ်ပါတယ်။အမလေးဥက္ကဋ္ဌရေအရက်မူးတာကိုကျမနားလည်ပေးလို့ရပါတယ်။ဒါပေမဲ့မူးလို့မှားတယ်ဆိုတာတော့တိတ်ပဲမရှိဘူးလေ။အထူးသဖြင့်ပိုရေးကြီးတာဒီမိမကိစ္စကျမနည်းနည်းမှတသိမှသိမှခံနိုင်ဘူးဥက္ကဋ္ဌရေ။မရှိပါလေဗျာကျွန်တော်အရက်ခွင့်နေကျွန်တော်မိမကိစ္စဘယ်တော့မှရှုပ်ဘူးလို့လေ။ဟာကဲပါဒေါက်ကင်မရှိစဉ်းစားပါဦး။ဒီအပြစ်လေးတစ်ခုတည်းနဲ့တော့ကွဲဖို့ကွာဖို့ဒီမစဉ်းစားပါနဲ့နော်။အမလေးဥက္ကဋ္ဌဒီအပြစ်ကလေးတခုလည်းမဟုတ်ပါဘူးအပြစ်ဒီအများရှိတယ်ကျမပြောပြအောင်လေကျမကလေသူ့ရဲ့မိန်းမဖြစ်ပါနဲ့ကဲနဲ့သူ့ငွေချင်းတွေနဲ့သူတွေ့တဲ့အခါမှာကောက်ကောက်ပါအောင်လိုက်သွားတယ်ရှင်ကျမငုတ်တုံမိခဲ့ရအောင်တော်တော်များပါပြီဟုတ်ဘယ်တော့ကဘယ်တော့ကလေဘယ်တော့ကလဲလေဒီမှာဖိုက်သွားပြတဲ့ဆေးကသွားပြတဲ့နေ့ကလေငါအဲ့ဒီကဘလောက်ဒုက္ခရောက်ပါလဲဆရာဝင်ဝင်ခိုင်းတဲ့စီတွေဝယ်ခဲ့လားဝယ်ခဲ့ဟာဦးတော့ကလည်းမကောင်းတော့ဘူးကွာဆရာရှိမှတော့သတိရသေးတယ်အလုပ်ကိစ္စတွေကောင်းနေဝင်လာမေ့သွားတာအမလီကဘာပေါ်မှာရှိသမျှစင်ကြီးဆင်လက်တွေလည်းကုန်ပါပြီခဲပြောနေကြတယ်မြန်မြန်လေးပြေးလိုက်အမဒီကပဲစောင့်တော့မယ်
ကျွန်တော်ဘလို့ဝညင်းဖို့အချိန်မရတော့သူတို့ကောက်ဝအတင်းဆွဲခေါ်တော့ကျွန်တော်ပါသွားတာပါမမကြီးကိုကျွန်တော်မထားခဲ့ခြင်းမထားခဲ့ရတာပါဗျာအမလေးနင်းလိုက်သွားမယ်ဆိုရင်ငါ့ကိုခဏတစ်ပြုတ်ပြန်လှည့်ပြောလေအခုတော့နင်းကလာနိုးလာနိုးငါ့မှာဆောင်ရတာဘာလို့များဖြစ်နေသလဲဆိုစိတ်တွေကလည်းပူနေတွေကလည်းပူနေငါသွေးတောင်အောင်ငါဆောင်ရတယ်အဲ့ဒီကလေမမကြီးကလည်းအဲ့ဒီတည်းကျွန်တော်ရှင်းပြပြီလေကျွန်တော်မိသားစုဆိုအလုပ်လုပ်ရမယ်အလုပ်ကိစ္စကျွန်တော်လိုက်သွားတာပဲဒီလိုဆိုတော့လေကိုချစ်ခင်ပြောတာတွေကကြိုးချောင်းစီလျော်နေတာပဲအလုပ်ဆိုတာလည်းဒါစောင့်ဖို့နေရလုပ်ရမှာပဲလေပြီးတော့လင်မယားမြောက်ကြမှာဒီလိုကိစ္စမျိုးတွေကဖြစ်လေဖြစ်တာရှိနေတာပဲဒေါက်ကမျိုးကြီးရဲ့အပြက်ပြက်နေတော့နှာခေါင်းသွေးထွက်မှာခါမှာ ਨੇ ဒီကလေးတွေမျက်နှာလေးထောက်ပါအောင်အပြင်မှာတယောက်အထဲမှာတယောက်ဟမ်အဲ့တော့တိခံလဲစားနဲ့ဆက်ပြီးတော့တိခံလဲပါဒေါက်ကမျိုးကြီးရဲ့နော်စိတ်ညစ်ပါတော့ဥက္ကဋ္ဌရဲ့သူ့အကြောင်းစဉ်းစားအကျွန်မခေါင်းတွေကမူးမူးလာတယ်ဟုတ်မူးကြည့်ခေါင်းမူးလာရင်မူးတယ်ဟေးမူးတယ်မင်းကြောင့်တွေ့ရငါရဲမူးနေတယ်ဟုတ်အဲ့ဒါဆိုအိမ်မှာပြန်ပြီးနားလိုက်ပါမမရှိခဲ့မနာဘူးမနာဘူးလာပါအိမ်မှာပြန်လာလိုက်ပါတော်ပါဟုတ်ငါရှင်းနေရှိရရှင်းပါမယ်ရောက်တယ်ရှင်းနေရရှိလို့ရှင်းတယ်ပြီးတော့မှလေအမှုပြပါလားရှင်းပါနော်ဟုတ်တယ်ကျွန်တော်ခေါ်လာတော့ကျွန်တော်ပြောနော်လာပါရှင်းလိုက်ရှင်းလိုက်ခင်ဗျာတက်ပြန်ပြတယ်မယ်ကဲတော်ပါဟာကိုချစ်ခင်ခင်ဗျာဒါလေးကျွမ်းပါလေအမရှိဘာတိုင်းလုပ်လဲဝင်းနေပဲတော့ပြောရတယ်လေအချစ်ရေစစစစလည်းပြောပါဦးဘယ်လိုလုပ်သွားမှာလဲအဲ့ဒါကငါထိုင်ပြီးစိတ်မြင့်နေတာဟုတ်ဝင်းနေမဲ့သွားမယ်ကိစ္စဘာစိတ်မြင့်စရာရှိလို့လဲဟဲ့တအိမ်လုံးမှာရှိရပါစံအဲ့ဒါအကုန်ပဲဘယ်လိုသွားမလဲသွားမယ်လည်းတော့အော်မသွားလို့တော့မရဘူးလေကိုုံးနဲ့တခြားလူတွေမဟုတ်ဘူးမရှိတဲ့တိရတယ်ဟောသူကသူ့အသားအိုးလေးမွေးနေတေချာဖိတ်တယ်မသွားမျက်နှာတွေပြက်ကုန်မှာပေါ့မသွားလို့ဖြစ်တာတော့ငါလည်းသိတာပေါ့မောင်ချစ်ရေအဲ့ဒီကဘတ်စကားနဲ့လည်းရောက်တာမဟုတ်ဘူးဘမလဲတက္ကစီကအော်တက်စီကရပြီရပြီတက်စီကအေးစေးရပြီအမေငါမသိအောင်ဘတ်ထားရပါစံရှိရမလားမထစ်ဆာမင်းလှုပ်ဘယ်မှာလဲပြေးပြေးပြေးဆာတန်တရာဆာရင်းလို့ရင်းလို့ကမဟုတ်ဘူးထင်လာလည်းမဟုတ်ပါဘူးအခုကိုယ်ဝင်ရှိရဇက်ဖို့ရတယ်ရှိတယ်ဟိုတနေ့ကသွားတောင်းတော့ခဏဆောင်ဆိုပြီးထွက်သွားပေါ်မလားတော့အခုအလူကြမှာတောင်းအောင်ပါဟဲ့ကောင်းမလားဟဲ့သူများအလူကြီးမှာဘာလို့မကောင်းအောင်ပါလဲရပါတယ်ကိုယ်ဝင်အေးစေးပါကန်လှုပ်ထမ်းပြီးဖူးမနေအဝဆားတွေပါလဲဖိုးချစ်ပဲရပါဖိုးချစ်ရင်းမှာစော့နေတယ်ချစ်ရလေဗျာကိုဝင်တော့ဒဇိန်းနေမှာမဟုတ်လားဘာပြူရဲအဲ့ဒီဇိန်းနေမှာဘူးလို့ပို့ဆိုတာတော့ကိုမြရီကတော့လက်ဆောင်လေးတီးတီးပေးကြတယ်မတို့ကဘာလက်ဆောင်မှမပါဘဲတမိသားစုလုံးလာစားတယ်လို့ဖြစ်နေတယ်လို့ချစ်ဘာမှမဖြစ်ပါဘူးဗျာမမချစ်ပြောတာတော့ဘာလို့ရမှာလဲခဏလေးတည်းကိုစဉ်းစားလိုက်ဟဲ့ညောင်းမှာဟာကောင်းလေတယ်ကွာယောက်ျားပြီးတာနာမည်တော့မာတောင်းနေရဟိုကိုကြီးကျွန်တော်ဒီနေ့ဒီလိုတောင်းတာဟုတ်ဘာပြရလဲခုကျွန်တော်တို့ဒီသားကြီးကကားကဘယ်လောက်ကြာလဲ၄တောင်လေး၄တောင်လေးပြောထားတယ်ကားက၄တောင်ဆိုတော့ဘောင်းတစ်တောင်းမှတ်ပြီကျွန်တော်၆တောင်လောက်ခဏကြည့်ပါညာဟာဒီကွာကျွန်တော်အိမ်ပါလေးပတ်တိုင်းကပြေးချင်ခဲ့လို့ဟာဟုတ်လားကျွန်တော်တို့ကိုယ်စားအရောက်လို့ရှိရင်ကျွန်တော်ပြန်ပေးပါညာThank you.
ကကောင်းပါပဲအင်းစင်ပြပါကျွန်တော်တော့ပြောလိုက်ပါမလားမဟုတ်ဘူးကျွန်တော်တခါလေးလိုက်တော့ပိုးစင်ပြွားလာဒီမှာပဲအင်းစင်ဆောင်လိုက်ပါမဟုတ်မကြောက်လို့လားဟိုကျွန်တော်ဝင်မှလည်းခင်ဗျမထားခဲ့နော်ဟိုကျွန်တော်ပြန်လာပေးမယ်နော်ဟုတ်ကဲ့ကျွန်တော်ဟုတ်လားခင်ဗျားကိုစောင့်နေတဲ့လူကြီးရှိတယ်။ကောပုံမှန်ပြောဆိုရင်လာပြီ။အာချစ်ကဲ။ဝေမ။အစ်နေကောင်းရလား။ကောင်းပါလေကောင်းပါလေကောင်းပါလေ။စောင့်ပါဦး။အေးစောင့်ယူပါလေ။မင်းကလည်းဘလို့လဲကွာပေါ်လိုက်ပြောတော့မင်းဖမ်းတော့ခက်တဲ့ကောင်။အဲ့လားမပြောနဲ့။တကယ်ကြီးရင်းရင်းတော့ဘယ်ချိန်ပြည့်မှမသိဘူး။မင်းမလည်းခင်ဗျားတိုင်မနေလဲကောင်ချစ်ကဲ။အခုပဲမစားဘူးလား။မစားနဲ့တော့မစားနဲ့တော့ဒီကောင်ကောင်းလဲဝိုင်းတဲထားပြီးတာ။ဟုတ်တယ်။မင်းကိုစောင့်နေတာဒီမှာဘုံမဲ့ဘယ်ချိန်လာဆွဲဆွဲရလဲမလား။ရပါတယ်ဗျာကဲခင်ဗျားတို့ကြိုက်တဲ့လောက်သာပြောနော်အေးဟုတ်ပြီကဲသွားမယ်ဟုတ်လားကဲကိုသွားမယ်โอเคโอเคဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးဟေးဘယ်ရပဲသွားအလူအိမ်ထဲဝင်ပြီးပတ်စံသွားယူတာလေတားရဲ့ဘာလို့ဘူးကဲဒီခရင်မင်းဖေကကြာလို့ငါစိတ်တုံနေရတဲ့ထဲမှာညီညီနေစမ်းတိတ်တိတ်နေစမ်းအမအမရောက်ကြဝင်သွားတာတော်တော်ကြာနေပြီနော်ကျွန်တော်ခွဲဒီအုံနာချင်းအောင်ရသေးတာမဟုတ်ဘူးဗျအေးပါရှင်ခဏနေပါဦးဟိုဟိုကျမထဲလိုက်သွားလိုက်ဦးမယ်ဟာအဲ့ဒါဆိုကျွန်တော်လက်တစ်ခါနဲ့လိုက်ပြလိုက်မယ်ဟိုရှင်းလိုက်လို့ပဲဖြစ်မလဲမဟုတ်ပါဘူးမယုံရှိပါနဲ့ဒီမှာကျမသားတယောက်လုံးထားခဲ့မှာပါအခုခေါ်ပြီးပြန်လာပါမယ်ပါလုံနေမှမသိဟိုလူကလေတားငယ်နေဒီမှာညင်းညင်းနေရှောက်ဆော့နေနေကြားလာနေခုပြန်လာမယ်เนาะဟာလေပဲဟုတ်ပါလားလဲသွားကြည့်လာဟာဘယ်လိုလိုက်ပါတော့ဘယ်လိုလိုက်ပါတော့ဖိဖဲမလိုက်လို့မြောင်မိကြီးပေါ်မှာပဲနေကျေးဇူးရှင်လေတောင်းပန်ပါတယ်ဒီကားပေါ်နေတဖောမောင်ခေါ်ပါတယ်เนาะကျေးဇူးရှင်ရဲ့အဖေရလည်းထွက်သွားတာပေါ်မလာတော့ဘူးအခုအမေရလည်းထွက်လိုက်သွားပြီနော်ခုတည်းဒီတမအုံနာချင်းမရသေးဘူးဘယ်မှမသွားပါနဲ့နော်တောင်းပါပါလေရှိကြီးခိုးပါလေနော်ပြန်လာရင်လာပေါ့ကွာမလာရင်ငါနဲ့တွေ့မယ်မှားတာငါဝမှားတာမင်းအဖေကိုငါပတ်စံအောင်ချီးလိုက်သေးတယ်โอเคကျေးဇူးတင်ပါတယ်နော်နောက်တော့ဆောင်းမယ်နော်โอเคပါโอเคโอเคโอเคပါโอเคโอเคကျေးဇူးတင်ပါတယ်ဟုတ်မခင်မျိုးချင်းဘလို့ပြင်ကိုချစ်ခင်နဲ့တွေ့မလာတာလဲ။အော်လာတော့တော့အတူတူပါပဲ။ကျမကကိစ္စလေးတစ်ခုရှိလို့ကိုချစ်ခင်အထဲမှာလား။အော်အခုပဲထွက်သွားပြီလေ။ဘယ်လို?အော်ဟုတ်တယ်။ဒိုင်တာကြီးတွေစာရေးဆရာတွေနဲ့အစီအစဉ်ရှိတယ်ဆိုပြီးထွက်သွားတယ်ဗျ။တော်ရရတာပါ။ဟာ။ဟာ။ဘာမှရှိရလဲကွာ။ဘယ်လျှောက်သွားရမလဲ။ကိုယ့်အကြောင်းပြန်လာရင်စဉ်းစားလဲမဆိုနားမလည်ဘူးလား။ဟာ။ဒီစားရတာကွာ။ပြောရမယ်။ငါချစ်ဖဲဖဲစမ်းဟာဟာဟာပြန်လာပြီဟိုပြန်လာပြီဟမ်ဘာကြီးတကားလဲဘယ်သွားဘယ်ကိုရောက်ပြီလေးလိုက်ဘယ်သွားဘာစကားပြောတာဟမ်မင်းဘာစကားပြောတာဘာစကားပြောတာလေတင်းတကားပဲပြောဘယ်တော့သွားဒီမှာအေးဖဲဖဲကျွန်မအေးပြောတယ်ကြာလာလေ
Hey, mui yang muda lo ni. Nampak ngadi dari dada tu ni, rasa sih pihat awam. Om, tu awam je nama orang lelum ni ada. Kes kahwin ni ada kahwin sama aje ni. Eh, ni mui yang mah, ini kesan ni nengah senyap sih me. Jadi lo sih. Eh, ni ya cuma pernah usia kuai me sura. Oke, tak senyap yang ni tiba ni. Cuma masih ni ada kahwin, ku mau macam lo. Dia yang cakap cuma kuai mau pihat awam, oke tak? No, no mai. Oh, jadi mana sura, orang kemarin macam ni. Oh, mira dek jangan jadi belu pihat awam aku mesti. โอ้ไม่รู้จริงกูไม่กูไม่ไม่เอาเสบ้าหนีไปหรอกงาแต่โดยยังไม่ใช่มาเว้ยโอ้โอ้ก็ยังดีก็ได้เก็บกูเลยไม่ได้เนี่ยคุณกูบีบยอไปบ้างนะทุกคนไม่ใช่เนี่ยเนี่ยเส้นสายบ่มาคุณตาลีไม่น่าเลยจีบบ่เนี่ยนั่งเกลี่ยเนี่ยจะมาตาลีเสียเสียอะไรจะพับบ่ใช่ดีลูกเสบ้าหนีอ่ะเนาะจะมาเนี่ยจะขาดเสียเสียมาเตะจ้าวเลยสมเป็นจะบอกเป็นอะไร ส่งแค่เจ็บเจ็บผมมีหุ่นดีขอแล้วนะผมแต่ยังเว้นเจ็บตาของอาจิวไม่ขอเลยอีกอะสิ่งที่ผมกังวลเนี่ยทำไมจันทร์เราตาวิญญาณเราลุกเสียเชียวเราลุกไปยังไม่พอไอ้ตัวแกเลี้ยงมียาแล้วเจ็บไปสุดหรอไปสั่งบุคคลงานอะไรแล้วเจ็บปวดหลุดเลยเนาะยังไงลิจะมาทราบอีกตั้งสุดหรอสุดหรอตัวใจได้อยู่สิตาเนี่ยจะมาได้ดีใจไม่เสียหรอไม่รู้ว่าคุณจะยังไงจันทร์เราบอกมา มาเชื่อเต็มมาเลยมาดูว่าปอบีเต็มมาเลยอ๋อดีดีรู้ว่าเปล่าทำยังไม่เต็มมาเลยโอ้เจ้าน้องไม่มาเงี้ยเลยอะต้องมีว่าไอ้มาเนี่ยเลยอะตัวไอ้ยาวไว้เลยเช่นตัวเต็มมาปอบีมาตัวไอ้เบี้ยวอะไรเปล่าอ๋อเจ้าน้องทราบอีกอย่างเจ้าเนี่ยเลยดีนี่ดีนี่เต็มเลยเจ้าน้องไม่มาเต็มมาเลยเจ้าน้องปอบีโอ้ฮะไอ้เชี่ยเบี้ยวนี่มันเต็มไม่เต็มไอ้เดียวไม่เชี่ยกูเชื่อมาเลยโอ้เจ้าน้องเนี่ยอะไรเขี้ยวโอ้
ไม่รู้ไม่รู้ไม่รู้อ๋อพ่อเหมือนไม่รู้อะไรจีพี่เสียไม่รู้บ้างเหรอเอ๊ะไม่รู้เนี่ยดูซะเลยตัวเราบ้าไปแล้วพ่อเหมือนยังไม่ต้องชิลเลยอ๋อสุดาส่งท่าเลยช่วยดูช่วยซะเลยเดี๋ยวมีรอมาดีนะพ่อเลี้ยงเหมือนเราบ้างเฮ้ยไม่ใช่กันไม่ใช่พ่อแกไม่พ่อแกเนี่ยพ่ออ๋อเมียเลยสกาวส่งอ่างกูน้ำมาถังพ่อเหมือนไม่สุดาเมียเปล่าพ่อใส่กันเลยถังมีรอซีบ้าอีหลงมาแล้วลูก ไอ้จังสู้ไม่สู้หรอกโอ้จังแล้วไหนจะไปดูฟงเสียจังไม่รู้หรอกอ่าลูกเดี๋ยวเลยเซ็นบีเอเอซีก็ยืดเลยวันวิ่งอ่ะไม่รู้สู้ผมว่าจะไปทำบีเอเยอะเลยพ่อจะเอออีอีอยู่ด้วยเอ้ยฟงเยอะไหนมาสิเดี๋ยวมาเจอเลยฟงยังซื้อพอเลยว่าจะทำอะไรมาทำอะไรยังไงเช้าเลยยังไงเช้าเลยยังไง จุ้ยมาอันไหนนะเจ๊เตียเนี่ยมาอันไหนก็ตั้งมุ้งตั้งมาดีอะไรเนาะแล้วมาลาบีบาจะอยู่ไซน์นั่นหรอเตียเราไม่ไปหรอกก็ไปสั่งส่งไปยังไงยังไงอันไหนยังไงไปไหนอืมเขาขอสูงอะไรเจ้าอย่างเดียวเออหลงตะขาดตรงนี้แต่มันนี่กูเตียเอาเว้ยเออเว้ยแล้วทุบเอาเว้ยเอาทั่วก็แต่มันนี่เตียน้องหนาตั้งมาอะไรตัวเว้ยฟรีก็หมดละไม่เอาอะไรเลยอะ
嘿，没伢把我都伢的来拉回去了啊！我送咱爸爸比，给我放到龙龙先他了。嗯，好吧，没有。嗯，比如，我都放两把狗，第二天拿钱也怪不够，没他了。没事了。哦，放好比了，不散伢了，嘿，没缺干。好吧，没事吧。嗯，放事了，我没管。你这是要来，给我安慰。Hello。 哥叔巴来啦！哥叔巴啦！啊，今朝晚阿爸接客嘛？啊，今朝风回来的，哎吧，那么不的嘛？马达红侬啊，今朝风的。啊，哎，那我今朝风声上天不咯？前面说的也风没？喏，明天再，看哪哪再，今朝咱们讲讲什么喏？咋办喏？嗯，阿爸不要，不需要，我们来点那不都？ 到处都是高新技术，啊！Hello，阿叔，阿叔，这个嘛，这个风回来比，阿那边本来这个风嘞。OK，OK，再来一个阿叔，送回来阿叔，下班了。喂，哪里不在这里？你怎么在八卦呢？真的是。 那我放那么别的了，我明天米六千呢，毛人六六，滴滴是滴嘛，滴嘛是面滴滴滴阿对，滴滴。阿妹，毛姐，别的有消息没？我靠，哪里没来？哦，我哥是办的，这一公司的吧？我今天给你打电话，是没嘛的？哎，伊阿叔来六度先十里，酒店外端呐，到当铺外端呐，到家公庄没？ 我嘛，那卡别搞嘛，对不对啊？没，那他打电话给你，碰到别他们了。没，那边没接，碰到别接，别，明天等我接你，我打三卡，明天给他三笔，没搞呢，加了没得。好啊，姑娘们。不行，多给啥？多吧，多，你不能多干呢。 对了，哦，好，过去吧。阿弟没去。哦嘿，那就好，方便的过来噻。哎哎，是是。对了，哎哥哥，啊，阿弟你们比我呢，我比别人大呢，喏，我比我没比我嘛，我弟你比我会大，我阿弟才六岁呢。 阿不是不用嘛嘞，家里嘞，比如把比如说，我嘛带你那里，我办高度新的路，路给啥用？我来多啊嘛，俺那叫啊，好的，我们零四下，我们零，我这边那一年两月的，零四下，好吧嘞，那今朝我带你，老弟吃了不过烟的路，零四下，试试那个，老弟喏，把老干妈们洗的底下锅底下的这样的，老弟吃下零的路嘞。 刚嘛，你都伢没得呗？哦，俺老没好吧？哦，哥哥的干活咱没用了，没好不？哥哥还放被单是吧？哥哥还放我家表多嘞？哎，俺家我们哥哥还放我被单了啊？啊，啥都用我被来着哦。嗯。阿妹，哥罗超，风表演俺的家龙里边有啥呢吧？啥不？这家龙我太帮忙用。 哦，大米也吃青蛙，青菜包肉拉给他。给他没，他有。还大米，先，碰你吧，今天晚上。没嘞，哎，大米就喂他了，没喂他了。
မလီအဲ့ဒါအမေကိုတော့မှဖုန်းနေပါလေဆက်မပြောဘူးလူဝဲတော့မှနေရရှိပါသေးတယ်မင်းရဲ့ဆက်မှာပါဆက်မှာဘာကြီးပါဟဲ့ဒါနဲ့နီးယောက်ကြောက်တီးတဲ့အတိုင်းပဲမင်းရဲ့အလုပ်ဆိုပြီးသွားရလေကဲအမေအေးစင်အောင်အေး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 မဟုတ်ပါဘူးဒါကခုနဘေးနာအမျိုးသမီးတွေပါတိတ်ရတဲ့ဂျီဝင်နေကြတယ်ကွာတဲ့ကိုမနာလို့ဆိုကိုတီးတယ်ဟုတ်ပြီလားเออตัวกูกูมีเตมีเตอซีเรชิโลเนาะกูญาติจะมาแล้วเข้าไปซะโอเคตะตาบ๊ายบาย I love you โอเคได้แล้วได้แล้วไอ้เจ๊เฮ้บอกจ๋าเลยจีบเอาเลยฟอนโบก็1000คนเนี่ยนูเออตะจาลงเยทิชชู่อารมณ์2000ยาบ้าเหรอตลอดยาเลยเนาะตลอดပြောတာလဲစဉ်းစားပါအောင်နောက်တို့ရေအကေမကြီးဘာလဲပတ်စားလေဘာလဲဒီမှာဒီမှာအင်းနေပါလားအမလီနောက်တို့ရေနင်းကလည်းပြောလိုက်တော့ပြင်လေလုံးမိုးလုံးတွေကိုထွားလို့ဒီဟာလေးတောင်မပါအောင်လားဒါလေး2000တောင်မရှိဘူးလားနင်းကပတ်စားရေးကြံခဲ့လို့เออเนปี้เนาะนอกกะงาไอ้น่ะลูกจ้าเด้มาออตองนอกกะจ้วยไม่อยากพูเนาะเนอ๋อโอเคไปซื้อรถเปลี่ยนชาหนีไปแล้วดูเลยเอ๊ะนี่ตีปี้ดาเว้ยเฮ้เฮ้มีเอ๋รู้เลยเมียกูเลยเปล่าถ่าไล่งีมาถ่าล่ะเลยงาเปลี่ยนไล่เวแก่เมมีเอ๋รู้เลยสึกชาลูกตีล่ะเฮ้โหออกบ้านเสียอ่ะดิงางวย9000ยะเสียชื่อเด้โหไอ้ห่าอูแล้วดิโหนี่ปั๊วพี่รอโหมาอยู่ถ่าไล่เอ้คงแล้วเอ๊ะดอจาไอ้กองเนี่ยดิต้องหินปี้มาหมดผู้แห่เอ๊ะหอบพี่เอ๊ะดาบะนะเอ๊ะโอ้เจ๊ตําบี้เลยอะเยจี้ดาดิตะคู่จ่ายให้แกเลยเนาะสิไม่ซู้กันเนี่ยซะๆๆไม่ได้อีบ่ไม่ได้ขนาดนี้โอเคๆๆเฮ้ยขนาดถ้าส่งเลยเนาะเอ๊ะบ่าเฮ้อไลฟ์กูไม่ดีเลยยกขึ้นมาเปลี่ยนเลยนะงะเปลี่ยนอีผิดတော့เอ๊ะบ่าดิมาบ้ามาอานาจําไม่รู้เอ้างัดตะมี้พ่งบลาวจ่าจ่าโคชิเคจมาละจมาละสุดต่อมั้ยเนาะโอ้ต่อมาคราวส่งเลยบ้างพี่ต่อมาบ้าเอ๊ะนาบ่ว่าหลังที่แม่บ่มาบ่อูบ่าเปียวดิอ๋อบ้ามันเปียวบ่าได้ซื่อเลยเนาะเอ๊ะซีบ่าเปียวดิเนาะสัตว์เอ๊ะเฮ้เอ๊ะถ้าตรียาได้เสร็จเนาะหาแล้วนี่โอ้ตรียาได้เสร็จมาเอ๊ะเนาะအမလေးတတိယငါအမြဲလိုလိုတတိယငါဟဲ့အနာကုန်ပြန်လာခဲ့မယ်နော်ကာလီတာဆာလုံးမောင်းနေမှားတယ်ကွာမင်းတေချာမရှမ်းစမ်းနိုင်တော့ဒါတေချာကြက်စမ်းတေချာလုံးပြန်ရေးအစဆုံးပြန်ရေးဟဲ့ဆောက်လွတ်ချက်လို့မရရယ်ရေးပြီးချက်တလားငါသားဒွိကျင်တော့အမေအရင်လောက်ပဲလားအရင်လုတ်ပါပဲအစင်ပြေလိုက်မပြေလိုက်နဲ့ပေါ့ဤ။အော်။အော်အမေမနေ့ကလေလက်ဖက်ဆိုင်သွားတော့ကဦးတို့ဖုန်းဆက်တယ်။အမေဖုန်းတော့မပြေလိုက်တာလား။အော်။ဟိုဒီလိုသမီးရဲ့ဟိုအမေဖုန်းဆက်ရင်းနေလေ तू အနာရှိတာနဲ့အမေလည်းအဲ့ဒါဖုန်းနံပါတ်ကလေးကိုပြောလိုက်နေတာ။ဦးတို့တို့နဲ့မပတ်သက်ဆမ်းမနဲ့အမေ။ဒီလောင်းကစားကိစ္စနဲ့သူတို့တနည်းနည်းဒုက္ခရောက်လိမ့်မယ်အဲ့ဒါဘဝပြတ်မယ်အေး။သူများကိစ္စကိုပူးမနေသားမနဲ့ဤ။อ๋อไม่หอบหรอกมีแต่เค็มเองนี่เราจะยามมาพี่ตั้วโทนี่มาสุโลเมยลางกะซ้าสอบดูโหมาโจ้ไปดาไม่โทหรอกเอ๋งี้โดดาไม่โทมีสิเนี่ยมะเลตะมี้โนเนี่ยเอาโนลงมาเลยกวยเฉ่เอ๊ะฟงซ่ำหรอเอ๊ะเสร็จเลยบดูมาแล้วไม่ใช่อูยามมาแล้วเสร็จเลยเอ๊ะท่านเนี่ยภาษาญี่ปุ่นยีเนี่ยแหละโหบดูหน่อยใหญ่มาเลยมิ้นท่าบดูเลยမင်းကတော့မင်းကမိုးအောင်ရင်ထင်တယ်အဒရိုက်တာဟာငါ့ကိုဒီနေ့ပြရမယ်ဆိုပြီးတော့ရေးနေအိမ်ထဲမှာပူလို့အပြင်ထွက်လာတာဒါနဲ့စိုက်မလာကြဘူးနော်ဟာဟဲ့ဟာတူတူလို့ဇက်ပါ
妈妈来过一下。你都没来，妈妈没忙哦。大豆没弄，大豆没弄。给，风扇把门都端上端。嗯，风扇来上都没啊，路。我没有上路没啊，你靠近那橄榄果弄过来压的，端上。啊，过一次压了，哎，过一次就不要买了。哼，我们过了就上过，他都没买那干嘛收路的？哎呀，也只等那过一次考一万呢。那把过去完了，那把没钱了。你妈过来，咱俩那一万压了不？三兄弟不太便宜了，来，这户里面就。5 4 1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 
ไม่มาเลยไม่มาเลยตุ๊กตุ๊กอะไรเปล่าเลยโอ้เจ้าเจ้าเปล่าเปล่าอู้เจ้าเนี่ยสกัดเปล่าเจ้าเนี่ยโอ้เจ้าเนาะตุ๊กตุ๊กใส่เท่าไหร่ป๊อปป๊อปเปล่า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 เป
那你用的，那你不用。啊，对了。不啦。你看嘞。爸嘞，爸老有事了。我嘞，原来生卡呗，爸老塞不啦嘞。都个风嘞，都老没开明白，不要出来搞你嘞的。我白塞你多呢嘞，今天咱们了，如果搞把钱来。啥啦吧，怎么样吃了？今天你来嘛啦？哎，大哥，哎，叫来，叫来，叫来。来嘛来嘛啦，大大，哦 ，I miss you， 大大，你不要干啦，哦，过一阵子我不老家嘞，哦，我呀，哈，哦，我呀啦，啊，过一阵子嘞，我过了过一阵子没嘛什么，你也家嘞，哎，你也不行咯，啊，你也，你也不都我家的，啊，你也不有过去啊嘞，他来吧，都来家的，你我呀，爸来没有啦。嗯，叫我来，叫我来，好，嗯，回去，点了没？好，回去，上午等下你来考个表呢。一把，哎，大大，回去，哎，我考了，你考了。Hello， 我叫什么来着？啊，我来了，来啦。哦，你来干嘛？要来干嘛？谁想谁想？有干嘛？有干嘛？有干嘛 ？OK OK OK， 你接着办了。OK OK OK， 好好。不行，老姜你。哪呀吧？爹，哪吧？那很累了，麻痹了，麻痹了。这不是你干活去？哪呀？哪呀？忙死了。哦，你厉害了哇！你不往那走吧？哦，你这跑跑的行吗？咱搞什么？人家当地的人比如鬼关关鬼给的嘛，拉货的嘛。我搞呢，别当地的人嘛，比如鬼关搞的嘛，没有。来来记的，哎呀，都秒的秒的。秒把我记的啊！我说风都弄干我了，没地打了，我说现在的。他说把你风没风拿都行了，我 A 年来。哎哎，没看来了，没看来。啊，刚从沙北的飞的。没看来了，哎呀，啊，没看来了，故意吃了没看米了，骂我了。嘿，老崔，我跟家 BB， 我刚买了一家一边的家人，你也来住嘞？那多看哪里表了奖，哪样有嘞？不露露干嘞？哦，不露露干嘛好玩嘛？这，我讲嘛，你啊，有两眼白嘛，你跑过来，哎，哎呦，两眼白，我讲好笑，明天包不了，你要啥奖品？有来还不办不啦？嘿，哎呦，那多玩哪啊不？哦，蛮吃个嘞。我蛮吃个嘞，露面嘞，你爱讲嘛，你真有啦。啊，不不不，没在吧？唔，没人家嘞，风里的龙老妈妈安内罗了，太古迹嘛，冇去。妈些个来的啊！估计嘛，风里干的，被被安的，是吧？对，也些没些讲的溜达吧，喏。都给人家瞅瞅下，是啥的？伢一些，喏，老干一把，其实伢们路，你他们路，我报。啊？好，好吧，好，好，咱娘俩都给右边的，右边的，啊，啥道理了？阿妹，
不过故意借故意借看人家，后面被追呢，追嘿追追，哎妈爆肝大了没？这个，都看什么样的啊？你这看没有嘛？没啥的。ก็เลยมาจนเราไม่มาจนเราเดียวชี้เลยจนเรียนมาบ่รู้แหละงาเลยอ๋อครับเนี่ยลาน้องนี่แหละเป็นชื่อเฮาเราดาหมอกูงาบ่ซี้มาเดียวเนี่ยเมินว่าฉိတ်ไปมั้ยกุสุบาจนเราใส่หมดซาอูบาจนเราไม่มาด้วยไปจนเราไม่มาใส่หมดซาเราตีไปเลยไม่เปล่าบ่ยังสงาเว้ยไม่มาเลยใส่หมดซาเนี่ยบ่รู้ล่ะหมอกูงาเปล่าล่ะไอ้อธิบดีหมอกูไอ้นี่บ่ซี้มาวิดีโอโทรเลยกุมนี่ซี้เลยเออแล้วเมินเนี่ยฉိတ်ไปเลยคาเจอเราไม่รู้เนี่ยบ้อง
哎，来来，妹妹，妹妹，把门铃响起来。Hello， 哎，咋啦？哎，不是不知道我干嘛呢？哈啦哈，哦哎，这么一股子人哦，你都在这搞啦？哦哎，喂，不知道我干嘛呢？兄弟，哈哈哈哈，哎，好麻痹，好麻痹，哎，好的好的好的，你看你都在这身边嘞，我把我身边啦。哦哎，这里干的啦，哎，哦，不知道我干嘛呢？怎么卡？哦嘿嘿嘿，有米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 ，明白？哎，这买了古菜哇，哎，乱米用乱用咯。哎呦，不啦不啦，哦，懂得呀，懂得懂得，哎哎，有米明白？哎，这买古菜贵，你家没家买的咯，人乱拿呗，明白？有家不乱用啦。哎哎哎，没事，苏南米都包了地道咯，啊，乱米用乱用咯，不上火，不啦？哎嘿嘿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 哦，风格咯，这唱麦他们靠干啊呀！阿妈来拜金的姑娘来不靠难么？靠开那个哩，蒙古白布里边的。OK OK， 妈呀！一接着接着。阿妈姐。咦？哦，都没嘛，没哩，难过了嘛。咦，好得哩。阿文哥 free 哥哩，唱歌也没秒拢啦。阿妈哩嘿 ，free 哥呗，皮皮，阿文哥呗，皮皮，没哩下课的时候，奶奶家课了哩，他老多当嘛。嗯，今朝就到河流多远的流小远的呢？喏，妈妈就唱完了，就说阿拉会教你比。嘿，今天路还白比多比，没有温习表比嘿，后妈都没嘛，白山的布嘛，得贴得贴，阿么哩啊？奶奶吧，我留么看，就这。喂，阿七，放卡没？阿高表。啊，你这卡没？我们家把那尼考没？要考考表。Hello， 我哥比啦。嗯，我哥比好快啦，谁比嘞？怎么，哥比也吃吃？怎么来爬嘛不掉？哦，他呢，都放那么里吃了，别别吧。不会去，妈想来去萝卜饭里吃饭了。哎，你宝宝去哪里？啊，不会去了，没去萝卜路。那边你哪？你去路。我这边哪岔路啊？那边哪？你去路。我们家喇叭树。喇叭比啊，哎，我嘞。来啥呢呀？我比那
ใช่น่ะมึงน้องมาใช่เนี่ยงาซะใส่ลายอยู่เนาะแกลาแกบาดีฟงเล่สิรอจนมีตาสมาวินงวยรอลุกกิสาวกงอเส้นไปนะดาวย้อมมึงไปมั้ยสรอลงมาไม่ผิดเต็มเหรอเมียเอลูรอไม่เปล่าเนี่ยลีงาเมกิสางาเกษาผิดนี่บิรอแกไม่เจนน่ะแลไม่ตัดไหนมาอูเฮ้ลุเต็ดน่ะรอลงมาเว้ยเฮ้ลุบ่าลุบ่าลุเจนน่ะลุเลยบาดีเอยโยย้อมมึงไปมั้ยสรอไปเลยดอกฮะย้อมเข้ามาย้อมเข้ามาย้อมกันเนี่ยมาดอกล่ะเว้ยกงอ่ะเอยก้องน่ะกัว จ้าคุณมาเนี่ยตะมี้เอ๊ะไอ้เดี๋ยวเราที่ผิดไหนมาเนี่ยไม่ติดอมีช่ามาครับลงนี่ล่ะบ่กวยแกเปล่าไม่บ่าเนาะอมีเอ๊ะผิดไปมาเราซ้าเสียมชื่อย้อเสียชื่ออะไรมาบ่ใส่แล้วเนี่ยไม่นี่บ่าเนาะตะมี้ชาจันไปบ่อ่ะเว้ยแกอ่ะสิเจ้าเรามาปอกกวยได้อยู่ล่ะอ๋อปอกกวยได้น่ะบ่กว่าปอกกวยอ่ะมีอิจี้โหปอกกวยอ่ะเออไม่เอ็งมองว่าเชิญล่ะ เดี๋ยวเลยเดี๋ยวจะลองอีกเลยเอ๊ะเอ๊ะสิเองเมย์เมย์มาหมองจ่าไรนี่บ่นี่เอ้ามาเมย์ไอ้เจ้าเข้ามาเนี่ยเมย์เนี่ยไม่ค่อยตัดหรอกฮะสุบ่าเมย์บ่าดิชอบเปียวเลยอ้าวตูเมย์มาตูกวยว่ามาบ่อะกูอ่ะยกเข้ามาขึ้นนี่เด้เปียวว่าสุบ่าจัดเด้กว่าโหเจ้าบลายกอดมาบ่อะกูอ่ะตูเลิกบ่ไปกูเลยหมอจ้าแล้วจะเจ้ามีเท่าทองแล้วยอดออกมาอ่ะเปียอ่าน่ะพี่ชินๆนี่แหละเมย์มูเจียงส่งพี่รอปอกกวยปลายจ
好点吗？哎呦，你木匠上的宝贝贝啦！哎呀，钱嘞，把我娘嘞不露面不嘞，面看嘛嘞，没嘛嘞，都木了，其他都木来不啦？啊，搞来的这样瓜，是吧？哎，你搞我去查查不搞嘞？啊，不了了，谢了了，哎，难吃啊！哎，没到路面，没木到路面，还木嘛？哎呦，你呀，木匠上我们路，木匠上我。Yeah.
ิชอบใจอ่ะไปกูเลยไอ้เดี๋ยวเราไอ้ไล่จ๋อมานั่นไปพูดๆพูดๆนะตะแกมูเลยอ่ะโหเมย์พ่อเนี่ยเมย์อมีเซจิโลมูจองซาวนี่ล่ะโอ้ไอ้ลูกโทษๆๆครับอลกะมีมาอีอลกะบัวอีบาตะจิมีนำลงยอกมาขึ้นเนี่ยหามาบาว่ะบาอยู่ซะกูตะมีอ่ะโอ้มูเนี่ยนี่บัวกันนี่ปะสันนี่ดูมาตุกยูไม่ใส่กูอ่ะล่ะเนาะเฮ้ยมาเอามาจีนเลยสิเนี่ยเอ้าก็ไม่จีนได้ปุล่ะล่ะไม่จีนได้ฉันไม่รู้กันเลยนะเนาะไม่จีนได้สิอะเตราตับไปแล้วตับไปแล้วตีอ่ะเอ้ยชิคกี้ชิคกี้ชิคกี้ฮ่าดีขึ้นจ้ะหนูไม่รู้ผิดอ่ะเลยโอ้ยี่เจ๋งเนี่ยกว่าลูจีลูจีล่ะโดนไปเปียกว่ะมาดูจ้ะมาจ้ะว่ะโหเดี๋ยวใครจะจะเราไม่มาแล้วนี่แหละนี่แหละไม่ได้อ่ะเราจะยกเข้ามาโอเคไม่ผิดเลยไม่ผิดเลยเราจะไอ้ล่ะเปียเรากูยกเข้ามาล่ะโยติสงสารน่ะบ่กูอ่ะลูจีลูจีเราไม่รู้ป่ะโอเคๆแล่ๆๆยกไล่สิเราไล่อ๋อไล่ကျွန်တော်လည်းရောခမင်းကိုခွဲရောက်ခမအလိုမရှိအလိုမရှိရောက်ခမရောက်ခမအလိုမရှိအလိုမရှိအလိုမရှိအမေမရှိအလိုမရှိဟဲ့တော့ကြည့်ငါတရားလုံးရှိတာမင်းတို့အလိုမရဘူးငါပါပါဝါပြီးရောက်ပြီးတော့ဟာမရအောင်ချစ်ကေကျောင်းရမရှိမယ်။အာရောကျောင်းရမရှိမယ်။ရောရှိမယ်မရှိမယ်။အခုအိုက်ရောက်ခမပြကျွန်တော်တော်တော်သားထွက်တယ်။ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီ။စိတ်ချောသွားပါလား။ရောရှိမယ်မယ်။အာကိုကကျောင်းရောရှိမယ်။ကိုကကျချစ်ခင်ရောအပြည့်မြင်တယ်။မမြင်ဘူးမမြင်ဘူးမမြင်ဘူး။ကျွန်တော်အိုက်ရောက်ခမပြကျွန်တော်ညှစ်ရှင်နေတယ်။အေးညှစ်ရှင်ရုံလိုက်ခဲ့။ညှစ်ရှင်ရုံလိုက်ခဲ့။နော်ငါအခုရှိမယ်မယ်။မမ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 မလည်းကတော့မင်းအဲ့ပူညာပူညာဆူညာဆူညာလုပ်လို့မရဘူးနော်ဟုတ်ကဲ့ရေမီရေော်လာပဲလူကျန်လိုက်အောက်ကကမ်းမ်းကျန်တာဘယ်သူမှမသိကျွန်တော်ရောက်ခမကြီးဘယ်လောက်ဆိုးလို့ဆိုတော့အိုးလည်းကျွန်တော်ပြောပြပြီးပြီဗျာဟုတ်ပါတယ်ငါလည်းသိပါတယ် तू ဘယ်လောက်ဆိုးဆိုးလေးမင်းအဲ့လိုအော်ကြီးဟိတ်ကျန်နေရောက်ခတဲ့မှာဆူညာနေလို့မရဘူးအများနဲ့နေတာလေမင်းသားစုကိစ္စမင်းသားစုအိမ်ထဲမှာကြိတ်ရှင်းမှရမှာပေါ့ဟုတ်ပါကြိတ်ချင်းလို့မရလို့ပေါ့ကျွန်တော်ရှင်းတယ်ရှင်းတယ်မျိုးလုံးရှင်းကျွန်တော်မိမကြားကလက်ကလက် तू အစီအရေးလုပ်တယ်ကျွန်တော်မချိနေသေးဘူးကျွန်တော်မချိနေလို့လည်းမရဘူးခဏလေးထိုင်နေဦးဟာဟိုကောင်တော့ဘူးဆိုတော့ကောင်လေတော်တော်အားကိုးရတယ်ရောက်ခရင်ဆိုတာနဲ့ဘယ်ရောက်သွားမှမသိဘူးတကယ်ချင်းချင်းနေမပေါက်ကွာကိုပေါ်လာမှမရဘူးခဏလေးထိုင်နေနော်မင်းရက်နေတော့ခါတယ်မူးလည်းမူးလည်းအာမူးပါဘူးခါတယ်ကျွန်တော်အာဆုတ်ရုံမှာတောက်လာဟောကျွန်တော်ရင်ထဲကမကျင်တတ်တာကျွန်တော်ဖော်ထုတ်ကျင်လို့ကျွန်တော်မူးကြောင်ဆောင်ပြီးကျွန်တော်អော်နေတာဟဲ့အောင်မဲအောင်မဲမူးကြောင်ဆောင်ပြီးတော့អော်လိုက်ရသေးတယ်ဖြစ်မှဖြစ်ရတယ်ချစ်ခင်ရဲ့နင်អော်ခြင်းနဲ့អော်ပြောခြင်းနဲ့ပြောတာငါအမေဆိုတာခေါင်းထဲမှာရှိသေးရဲ့လားရှိတယ်ရှိတယ်ခင်ဗျားပဲကျွန်တော်ရောက်ခါကျကျွန်တော်သိတယ်ရှိလို့ခက်ဟာချစ်ခင်ရောက်ခါမှဆိုတာလေမိပါလို့ပါပဲကွာမင်းအခုလို့လုံနေတော့ကိုပေါင်းကိုလန်ထောင်းလို့ဖြစ်မနေဘူးဟာချစ်တယ်ဗျာဟင်ဟာဟုတ်ကဲ့တော့မဟုတ်ပါဘူးရောက်မှပြောတာဒါရှုပ်ကုန်ဒီမှာချစ်ခင်နင်အခုလိုမကြည်မနှက်ဖြစ်တဲ့ကိစ္စကိုတော့ငါအဆိုးမဆိုးလို့ဒါပေမဲ့နင်မကြည်နဲ့တိုင်ဒီလိုမျိုးကြီးအချက်ခွဲတာတော့မကောင်းဘူးလေချစ်ခင်ရဲ့အော်လာဟင်လာနဲ့ဘယ်လောက်ရှက်စရာကောင်းလဲမရှက်ဘူးလားနင်ငါမပြောချင်ဘူးနော်နင်မပြောချင်လည်းမပြောနဲ့ဗျာကျွန်တော်ကပြောချင်လို့ပြောပလိုက်ဟာချစ်ခင်မင်းကလည်းပြီးပြီးသားတွေဘာလို့ပုံကြီးချဲ့နေတာလဲမင်းမိမလည်းမင်းကိုပြောပြီးပြီလေမင်းမလွန်ပါဘူးလို့အဲ့တော့လိုက်သွားလို့တော့အိမ်ရောက်မှလင်များနဲ့ကြည့်ချင်းလိုက်တော့သွားလိုက်ပါแกลาจิกแกเป็ดมาเมเป็ดมาเมงาแลดียักกั่วยงคณะคณะลางาแลชะละบาบีแกลาตั้วโซตะคูรอชิเดไอ้ย่างอมี่รอเนี่ยต๊องมาลายออมาต๊องมาหนาอูต๊องมามาบ่มาต๊องมาอูเปียเอมาต๊องมาเนาะไล่ลาเมเนี่ยรอเฮ้มาลาอูเปียมาลาอูมาลาเนี่ยเบร่อมาเปียมาลาเนี่ยเนี่ยตั้วเฮ้ยมาลาอูอะไม่ไล่ลงไม่เอาอูเลยไม่ไล่กว่าจิกแกบ่มานี่มาเลยไม่มาไล่เจอดีมาบ่านี่รอบ่เปียอะดีมานี่ลุไม่เอาอูดายักกั่วยงงาดีมานี่ลุไม่ย่าเนาะนี่ลุย่าเนี่ยตั้วมาบ่เปียตั้วฮะกะซิฮะโอเคละเอาเลยစီဘာလဲဘယ်ပြရမှာလဲမင်းကလည်းတမျိုးမင်းကအတူတူပါလားဘယ်ရောက်ဘယ်ရောက်ပြတ်သွားလားဟိုကျွန်တော်ဖုန်းသွားဆက်နေတာဘယ်လိုလဲတကယ်တမ်းဆိုအားကုန်ဘူးပါဘယ်နှမလဲဟုတ်ကဲ့ငါလည်းညစ်လာပြီကွာငါ့ကိုဆရာကြီးဆိုင်လိုက်ပို့ဟုတ်ကဲ့ကျွန်တော်ဇေယားတော့မကတ်တော့ကတ်ပါဘူးကွာဟာဟာနေဦးဟုတ်ကဲ့ကျွန်တော်ပုံစံ200ကျော်ကြည့်တယ်ဘယ်လိုလုပ်ရှိမှာလဲဒါရက်ွက်ရုံကဘာတိုင်းမဟုတ်ဘူးသွားမင်းကလည်းကျွန်တော်ပြပေးမယ်မပေးနဲ့သွားလာပါဗျာခင်ဗျကျွန်တော်ရှာပေးမယ်ကျွန်တော်ဖမ်းပေးမယ်ဗျာလာတော့ကွာအိမ်ပြန်မလာဆိုဟာလာလောက်တာလေတိုင်းလားအမ်မေဘီရောပြန်လာလားအေးအဲ့ဒါဆိုအခုထွက်သွားပြန်လို့ရတယ်သွားထွက်မလည်းကြောက်ပြောတော့မယ်အခုထွက်ချစ်တယ်ဗျမအိပ်ရဘူးနင်ကငါပြောစရာရှိတယ်ထိုင်အဲ့ဒီမှာဘယ်လိုလူလဲဘယ်လိုလူလဲဟမ်ကိုလောက်တာကိုစဉ်းစားကြည့်အောင်တင့်တော်လားမတင့်တော်လားဆိုတာဟမ်အခုငါအမေရှက်ပြီးတော့ပြန်သွားပြီအဲ့ဒါနင်ကြောင့်လေကောင်းလာတာမင်းမိဘရောအဲ့လိုမျိုးဒုက္ခရောက်နေဆိုရင်မင်းဘယ်လိုဖြေရှင်းမလဲမိဘချင်းနည်းနည်းမှကိုချင်းစာတရားမရှိတဲ့ကောင်တော်တော်ကိုအသုံးမချနိုင်ဘူးအေးငါတော့ငါမိဘနဲ့ပတ်သက်လို့ရှင်ငါအသက်ပေးဆိုလည်းငါပေးရတယ်အဲ့ဒါမင်းညင်းတာမှတ်တာအေးကောင်းနေငါတော့သူ့မှားလို့ငြိမ်ခံနေတယ်လို့အောင်းမိတ်နေတာဒင်းကသိင်းနေပြီဒီနေ့ငါတော့ဘယ်တော့မှပြီးမှာမဟုတ်သိသိအဲ့မှာအားရအောင်သိHmm.
င်နေပါတယ်တွဲပဲပါဟိုကျွန်တော်အာစီနဲ့သူတို့နဲ့ပေါင်းပြီးရိုက်ကြတာပါအာစီဆိုရဘလူလဲလူပြောပြလဲဟောဒရိုက်တာစိန်ပေါက်ကြော်ပါခဏဩကိုစိန်ပေါက်ကြော်လို့ねတဖွဲ့တယ်ပေါ့ဟုတ်တယ်ဟုတ်တယ်ဒါနဲ့ကိုချစ်ခင်ကိုလေဟိုအင်ဂျီရိုထုတ်လို့ရနေပြီးတော့ဒရိုက်တာဖြစ်အလုပ်အချင်ပါတယ်ကိုချစ်ခင်စီမှာဇလန်းကောင်းကောင်းစညောင်းကောင်းကောင်းရှိရဆိုအင်မီကိုပြဖက်လीဟိုအဲ့တော့မဟုတ်ပါနဲ့ဟိုကျွန်တော်ရဲ့ကိုစုပါတယ်စားလိုက်လို့ရှင်ကောင်းတော့မှာပါရုပ်ကြည့်ပါတယ်ဟိုနောက်တစ်ခုရှိသေးတယ်ကိုအမီရိုဒီထုတ်လို့ရနေပြီတော့ပဲ FM မှာ program လေးတစ်ခုလုပ်ထားတယ်။အဲ့ program လေးကအချစ်တက်တနာကိုခေါ်ကြည့်တဲ့ program လေးပေါ့။ခေါင်းစဉ်ကအချစ်ထောက်တာတဲ့။အဲ့ program လေးကိုလည်းကိုချစ်ခင်ကအလိုက်ချင်ပါတယ်။အော်ဟိုအချစ်နဲ့ပတ်သက်တဲ့ဟိုစာတွေတော့ကျွန်တော်ငငယ်လေးရရေးခင်ဗျာ။ဟိုဗီဒီယိုဇာညွန်းတို့ရုပ်ချစ်ဇာညွန်းတို့တိတ်ပြတ်တာမရှိဘူး။အခုကကိုတိုင် FM မှာကို့အတန်းနဲ့ကိုလွှင့်ရမှာဆိုဟိုဖြစ်ပါမလားမသိဘူး။ဘာဖြစ်လို့အော်ဒုက္ခပါပဲ။ဘာဖြစ်လို့မဖြစ်ရမှာ။ဟိုမင်းရဲ့ဘုကအတုံးမင်းအတန်နဲ့အတန်သားကောမင်းရဲ့ဒီနှုတ်ခမ်းလေးမာလေးကြီးကျိတ်ငင်လို့တဲ့အတန်မျိုးမင်းကလေးဟိုနျူကလ িয়ার အတန်လေးပါနေတယ်အဲ့ဒါကောမင်းအားတစ်ခုဖြစ်နေတာဟုတ်မင်းရဲ့လည်းဟိုချုပ်ဒိုက်တာလေးမူးချုံမြွနဲ့ရှောက်ပောက်ပန်းလေးတောင်ပြောသေးတာပဲအမောင်းဖြစ်ဖြစ်တယ်ဖြစ်တယ်မင်းကြီးကျွန်တော်ချက်ရေးစားတယ်ဗျာရှင်ဟိုဟိုဘာဖြစ်လို့ဆိုတူကရေးစားနေအများကြီးထားခဲ့ပါရေးစားနေအများကြီးထားခဲ့ပြီလေအချင်းနဲ့ပတ်သက်လိုက်သူ့လောက်ကြမ်းကျင်လာသူသူ့ချင်းမထဲမှာဂူတော်နဲ့အပြစ်သူသိထားလားဘာလို့ချောက်ပြောတာလဲအဲ့ဒါကြားခဲ့ပါပြီဗျာဟာအချင်းဆိုတာကြာလီကောင်းကြီးပဲဒီဟုတ်တယ်မအချင်းဆိုဟောင်းရတာမဟုတ်တာကြီးပြန်ချင်းပြန်တက်တယ်ဟုတ်ကျွန်တော်ဘယ်သူဘယ်သူပြန်ချင်ရအချင်းလို့ရတယ်အများကြီးဩမိုက်အားနာဖို့ကောင်းရပါတယ်ကျမကလည်းကိုချစ်ခင်ကိုယုံကြည်လို့အလုပ်အပ်လိုက်တာပါဟိုစူးစမ်းပြီးတော့လုပ်ပြပါနော်ဟုတ်ကဲ့ဗျာဟာကျွန်တော်စူးစမ်းပါမယ်ရှင်ရပြည်ပြီဗျာဟမ်အချစ်ဒေါက်တာကြီးကအချစ်လူနာတွေကိုအချစ်နဲ့ပတ်သက်အရေးပေါ်တွေကုသတော့မယ် congratulations မနာကြည့်ရင်ကျတော့လည်းမင်းချစ်ခင်လို့ပြည့်တယ်မိမိထားခဲ့တာပေါ့ရပါလေရပါကြည့်ရမပြတ်သားเออหมอบ้านแม่กินไก่ฉิไล่ป่ะมองพาลูกฉิกูเฮ้หมอฉิเอ็งเนาะไอ้หมูนี่ตะค้ามาทุ่มไม่จิบหว่าบ่าดิอยู่ท่านี่อยู่ท่าล่ะหมอบ่าหม่าเอ้อลุ้นๆเนี่ยป่ะแอปแอนโปรแกรมมาฉิตอกดามองๆฉิกาฉิจองนี่เจียวโหด้วยกุญญานี่ชาเลยอ่ะถ้าไม่ถูกนะအာအော်ဒါကီတီလွင်တပတ်စီရတော့ရေးကြလေမသူရေးပေးတာသူအဲ့တော့သူကမအောင်လို့ခေါ်အာကီတီကတူရောင်မကြိုက်ဘူးကီတီကရှင်းတယ်အချစ်ကိုရရဲဝုံချစ်တတ်တယ်မမက်ကန်ကန်လည်းပိုင်ဆိုင်ရဲတယ်ကီတီကမပြောသူချစ်ကတော့ကြမ်းလားသူ့ရဲ့အတွေးခေါ်တွေကလည်းအဆုံးရောက်မိန်းကလေးဖြစ်ပြီးတော့ရရဲဝုံကလည်းချစ်ရဲသူကကျွန်တော်ရဲ့ first love ပဲသူကကျွန်တော်အချစ်ဘူးပေါ့ကေတော့ပါဘီဒီတယောက်ကောဟာလေးလေးဩသူကသတ်ထား finally တွေ့
啊，都那给的呢，不差的。我以前在哪我搞？以前那六年的，人家都以为的，都叫那哥哥了吧？哥哥嘞，叫那结束了，那咱们那就他妈的，哥哥啊，叫那就叫叫叫，啊，卖不了卖，我就走了。不过我们把这文章拿回来的时候，他不会去。给，把这个啥子呀？都没准备啥子？都没准备啥子？我都都没准备啥子？要叫陈正过来吧？就叫他嘛！你也看咱们这多的，他的钱肯定他们加进了。哦，我们加进了没有？这个店呢，主要是收货的嘛，还让你啊，我们加进了，拿了没加？看毛姐，这趟我就不要你了。你妈看你这样的，这趟人家也没骂你，这里没把你差别标吧？嘿。哦，这趟我不是差别标呀，没，全部不是我弄的，我发现。我建议你没骂人，你也没那么样的地方，好了。谢谢，没有什么。看到。嗯，给给咱，给咱三万块，给，给，给，好，把那个，把那个嘞，你说没？那边的要烂完了，土没了，都是。我刚才在那路上了，我刚才在那公安局里，没有从那出来了，对吗？过来那干啥来？捡的来着，对吗？拆迁的来，啥嘛烂片嘛，这拆迁的吧？过来家里偷去了，对吗？哎，你啥阿嫂来干？拆迁的是俺嫂身上偷皮没养我了。嗯，俺嫂身上偷皮养了没养我嘞？过来，出来吧，没俺嫂这边出来吧，过来。这个这欧不了了。没有，都在矿上挨呀。哎，矿上挨了，矿上挨了，是那么多宝贝。哦，我的矿上还没密码那边，你妈顶上几笔宝嘛喏，宝的 A 那要来交加币的。不多宝贝，不是，好没了。我过来干啥的？你妈用这些力量，那不要人拿来？过来也没宝干啥的呢？我管住了宝贝，谁管我了？好了，这些东西都是谁管我了？干的，听着呢。好，没出来的吧？好的，出来吧，过来。没出来，没出来。哦，没出来的就出来的。算你啊，莫不能偷进那些帮偷啥偷来？啊，好点过来，好点过来，偷完来吧，别啊，喏，妈的，别往买来，偷完来偷完来，不是俺们老罗边，谢米了。哦，过去平，不是俺们老罗边，不要要不。艾米来来，提偷进那家呗，你留留吧啦。哎，过去看那艾米呢，啥都偷进来嘞。过去看俺提了蛮远，艾米还不想塞没。啊，搞啥我妈的耶，他妈，把我刚才干干那里弄，那帮人追来追来，我咋办？追来？我看到啥啊，妈的，啊，看哪里弄？那么你那里咋的？这些老兵的吧，我们。这个这个，哦，过去看。Amy。买 Amy。我里咋的？这些了。Seven View 出了耶，东山阿兰。Seven View 出了耶，东山阿兰。对，明兰西的内，明兰西的进，明兰东山北属于爆发这边。啊，我懂了。我这里明兰东山爆发的，明兰东山过来没有？西这边，西这边，老西这边，这边。明兰东山爆发这边。这是这边，工资那边不能碰手的，而
ချစ်ဆိုတဲ့အရာယူသားတိုင်းနဲ့ပတ်သက်တဲ့ခံစားမှုက1598စာရွက်ပြတာတွေမှာဖြစ်ပေါ်လာတဲ့ချက်ချင်းတရားတွေမှာဒီကအချိန်မှာကျင်းသားတဲ့ဖြစ်ချက်သူရိုးသားရဲ့ချက်တွေကသတိမရခြင်းစတဲ့အခြေအနေပုံစံမျိုးပေါ်ဝင်ပါတယ်။အာဒီနေ့ကျွန်တော်အဓိကဆွေးနွေးနေကြချင်တာ1500ပြတာကိုချင်းနဲ့ဖြစ်ပေါ်လာတဲ့ချက်သူရိုးသားချက်သူရိုးသားကိုချက်တဲ့ချက်သတိမရကိုချက်တဲ့ချက်အာဒီနေ့ကမှချက်သူရိုးသားဘဝနဲ့ဒီနောက်ဘက်ကိုပူပြောင်းသွားတဲ့အခါမှာဟိုသူချက်သူချင်းပေါင်းအောင်တဲ့လူတွေရှိသလိုချစ်သူဘဝမှာပဲ꿰သွားကြတဲ့လူရှိပါတယ်။အတချို့တွေကြာကြအကြောင်းမျိုးကြောင့်အိမ်အောင်ကြတဲ့လူရှိပါတယ်။ဟိုတချင်းလေးလို့ပေါ့ဗျာ။ချစ်တိုင်းလည်းမညာညာတိုင်းလည်းမချစ်။ကျွန်တော်ဆိုလိုချင်တာတော့ဘောတော့ရေဘူးအားဖြင့်အချစ်နဲ့အိမ်အောင်ကြီးကတခြားစီပါပဲ။ချစ်သူကချစ်သူအိမ်အောင်ဘက်ကအိမ်အောင်ပဲတခြားစီပါပဲ။အချစ်ဆိုတဲ့အရာအရင်ထူးဆောင်ရတယ်။အချစ်ဆိုတဲ့အရာကဘာဥစားတဲ့နေအဲ့လိုနူးညံ့သိမ့်မှုရဲ့အချက်ကိုစာမျက်စုံတစ်ကလုံးပိုင်းနဲ့ဝိုင်းတိုက်ခိုက်လိုက်တယ်ဆိုတော့အဲ့ဒီရန်နူးညံ့သိမ့်မှုရဲ့အချက်ဟာကြမ်းတမ်းခက်ထန်ပြီးတော့အချက်တွေပြောင်းပြီးတော့မုန်းလေးရောက်ပါတယ်။ဘာတချို့တွေကပြောကြတယ်ဗျာအချက်မှာမျက်စိမရှိဘူး။အချက်မှာအသက်အရွယ်ပိုင်းခြားမရှိဘူးလို့ပြောကြပါတယ်။တကယ်တော့ဟုတ်ပါဘူး။အချက်ဆိုတဲ့အရာအရွယ်နဲ့လိုက်ပြီးတော့ပုံမင်းလာတတ်ပါတယ်။ပုံမင်းမစွန့်ဖြစ်လာတဲ့အချိန်မှာအဲ့ဒီအချက်ကလည်းခံပြင်းတော့မဟုတ်ဘူး။ကျွန်တော်နောက်ဆုံးပြန်ဆုံးတော့ပြင်ချင်တာလူတွေလူတွေမှာလူလူတွေချစ်နေတဲ့အသေးအသေးချစ်လိုက်ကြပါဘူးလို့ပြောပါမယ်ဗျာ။ဒီနေ့အစီအစဉ်အတင်ဆက်သူအနေနဲ့တော့ကျွန်တော်အချစ်ဒေါက်တာမောင်ချစ်ခဲ့ပါခင်ဗျာ။ချစ်ပါဘူး။ချစ်ခင်ဟာငါ့ကိုစိတ်နဲ့ကူနေတာ။အဲ့ဒီမိမဟာမိမချစ်တယ်ဟာချစ်တယ်ပါလာမစားတီးပြီးသားပြောဘာပြောရမှာလဲနေ့ယောက်ျားအချစ်ဒေါက်တာကြီးအကြောင်းပေါ့အမလီ FM မှာလေအချစ်အကြောင်းလေးဟောလိုက်ပြောလိုက်တာများလေအချစ်စုမှုရောဒိုင်းနဲ့ဒိုင်းနဲ့ခွဲတယ်လို့ပဲနားထောင်တော့ကောင်းသားဟဲ့အမလီအဲ့ဒါများသူ့သွားမပြောနဲ့ငကိုလေးကဘဝင်းရမြင့်တော့မိုးဘွားဆင်းမှာမဟုတ်တော့ဟဲ့နေပါဦးဟိုနေ့ယောက်ျားပြောတဲ့အထက်မှာလေဘာလဲဟိုချစ်သူကချစ်သူတဲ့ဟိုအိမ်နောက်ဘက်ကအိမ်နောက်ဘက်တထက်ထဲဖြစ်ဖို့မလွယ်ဘူးတဲ့ဟိုအဲ့တော့လေဒီလိုမျိုးကချစ်သူဖြစ်ပြီးယူတာမဟုတ်ဘူးလားဟိုမိဘတွေပါအတင်းပြေးသောက်မှာယူထားရတာဟင်အမလီကြံကြီးစီရမအေးရဲ့ကြုတ်ကိုမရရင်သေပါတော့မယ်ဆိုလို့ဟောတယ်လို့ဖြစ်လာတာဟုတ်သားပဲဟိုသူကပြောသေးတယ်ဟဲ့ဒီလားအချစ်ကတဲ့အိုမင်းလာတတ်တယ်တဲ့ဟုတ်ပါတယ်နင့်ကိုကြည့်မှာပြောရလားယင်အမလေးပေါက်တက်ခရရီရှောက်ပြောနေတာပါမအေးရဲ့အရန်ခံစားတာပဲရှင်တို့ကလည်းပဲအရင်မရဖတ်မရအလုတ်ကင်ပြနားထောင်မနေနဲ့ဟိုပေါက်တက်ခရရတော့ဟိုပြောတာဆိုတော့တော်ပါသေးရဲ့ဟဲ့ဟိုတို့ချာချာမလေး तू ပြောတယ်လို့လေအချစ်ကတကယ်အိုမင်းလာပြီးတော့သူ့ရင်ထဲမှာအချစ်သက်တွေပါရောက်နေနေမလို့လို့မလဲအမလေးဘယ်ရရှိရမှာတော့မရှိပါဘူးမရှိရင်တော့ကောင်းပါရဲ့ဟိုလေငါနေ့ကိုပြောလဲပြောပြချင်တယ်သိလားငါပြောလို့လေနေတို့လင်မရတဲ့ပြဿနာဖြစ်မှလည်းကြောက်တယ်ဟုတ်လို့ဟိုနေယောက်ျားကိုလေသိလားအမျိုးသမီးတစ်ယောက်နဲ့ကားတစ်စီးနဲ့အတူတွဲတွေ့လိုက်တယ်ပြီးတော့လေသူတို့နှစ်ယောက်ကထီတဲ့အတူဝင်ထိုးတယ်အဲ့ဒါမားနဲ့အဆက်တစ်ပတ်ချက်ကလေးနေတာကအင်းကြီးကိုခံစားနေတယ်ဒီလိုသားမဟုတ်လားဒီလိုသားမဟုတ်လားမင်းကျွန်တော်ကရှက်စီရမဘူးလေအကုန်လုံးယူအောင်မယ်ကိုယောက်ျားရဲ့အတွေးခေါ်တွေ follow တွေဓာတ်သနာတွေလူတွေစောင့်ပြီးညားတော်တယ်ဆိုဘလောက်ကိုယူကြကောင်းလဲဟမ်ပါမချေရောက်ကြလေမကြခင်မှာ celebrity ဖြစ်တော့တော်စမ်းပါမင်းတို့ပြောချင်ရပေါက်ကရရှောက်ပြောနေတဲ့ဟာညာငါအကုန်ယူနေအောင်မှာဟာအဲ့လိုမပြောပါနဲ့မချေလူတိုင်းမှာအချက်ရှိတယ်ပ
ပုထုဇဉ်မှမြက်ချစ်တဲ့တရားအောင်မမကင်းနိုင်ကြဘူးအဲ့ဒါကြောင့်သူတို့ဒီချာနားထောင်နေကျွန်တော်ပြောတာလေဒါပဲလေအေးအခုမင်းနဲ့တွဲနေမိမကြီးကဘာသူလဲဟမ်ကျွန်တော်တွဲနေမိမသူလဲအော်ဟိုမတ်အီမီကိုပြောတာတင်နေဟောအဲ့ဒါမတ်အီမီကျွန်တော်ပရိုဂျူဆာလေအတီချစ်တော်တာကိစ္စလေသူပဲလုပ်ပေးတာဟာသူကအရင်သဘောကောင်းတာအေးလေအဲ့ဒါကြောင့်မင်းကလည်းတောင်းလို့ကြီးကြီးချစ်ပြနေရမှာပါအခုကဘယ်မှာသွားချစ်ခဲ့ကြတာလဲပြောဟောမမကြီးကလည်းဘာလို့ရှောက်ပြောနေရလဲကျွန်တော်တို့အလုပ်သဘောရပါငါရှိပြောကျွန်တော်သိကအထီးကလာပြီနော်เอ้ยไม่ติดหูเฮ้ยมีนูเนี่ยผอกเปลี่ยนนี่แหละสอมีเนี่ยหลัวมีเนี่ยเปล่าได้หลัวเปล่ากုံญาพี่ไม่เสร็จจักหูล่ะมองฉิ่เยอ๋อบ้าไม่เสียมาด่าอลุลุด่าไปเลยแม่มาเสียนะเอ้ยแม่มาต้าเนี่ยไม่ย้าเนี่ยสรเอาละข้องเนี่ยแท้ท้าบ่าวอ๋อตะคาลีจ้ะไม่ตัวฮะอ๋ออลุฤเนี่ยตะคาลีจ้ะไม่ตัวอะล่ะเปล่าแม่มาเสียจ้ะจนไม่ยอมล่ะไม่ยอมหูเฮ้ยเมียอสารเนี่ยซ้าเนี่ยหลูฮะฮอเตียฮอเตียต้วยจินน่ะงาอะกูดีปုံนี้ผิดพี่สรไส้กုံเลยมั้ยล่ะฮะงาจองโทจินเลยมั้ยล่ะไส้กုံน่ะจ้าละเนี่ยพี่ဘာပြောတာလဲ။ဘာရှိကိုပြောတာမဟုတ်ပါဘူး။ပွားစီပွားစီလုပ်တယ်လေဒီပါဇက်ကိုပြောတာ။အေးရှင်းမယ်ရှင်းမိမယ်အဲ့ဒီကိစ္စရဲ့အားလုံးကိုပြအောင်ရှင်းမိမယ်။ကဲရှင်းဗျာရှင်းစိတ်တော်သာရှင်းကိုကိုမရှင်းနဲ့စိတ်ပြေးသားရပြီးခေါ်ပြီးရှင်းလိုက်တော့ကိုကြီးဟမ်အခုတည်ထားတဲ့ကားပေးတာနဲ့အီမီနောက်တစ်ခါအတွက်အကုန်လုံးစီစဉ်ပြီးသွားပြီ။ဟုတ်ဒါမဲ့တခုခတ်နေတာကလေဟိုမင်းသမီးကရက်နေနေကြက်ဟိုရပါတယ်ဗောကျွန်တော်သူ့ရဲ့ကိုချင်းပြီးကျွန်တော်ရက်ပြီးလိုက်ပါမယ်။အဲ့လိုအလွယ်တကူကြီးလည်းမဖြစ်ချင်ပါဘူး။အဲ့ကားထဲမှာအဲ့မင်းသမီးကအဓိကနေရာပါတယ်လေ။ဟိုပြီးတော့သူနဲ့လိုက်တဲ့ကားဆိုတော့ဒီလိုလုပ်ပါလား။ကိုချစ်ခင်သူနဲ့တွားပြီးရက်ညှိလိုက်ပါလား။အော်ဟုတ်ကဲ့ဟိုကျွန်တော်သူ့ကိုဇက်သွားပြီးတဲ့ခါကျကျွန်တော်ညှိလိုက်ပါမယ်။အဲ့ဆိုအခုတစ်ခါရဲ့တွားလိုက်လေ။ရောက်။အေးမီရဲ့ကားတော့ယူသွားလိုက်။ဟိုပြီးရင်တော့အေးမီကိုအကျိုးချောင်းပြန်ပြောအောင်နော်။มาน่ะพูคายแต่จะเมมี่ไลฟ์ปุ๊บรอตาไบท์เนี่ยคลีบอ่ะถั่วซ่อเต็มเลยมาเลยเบ้ยละเบ้ยยันเพชรลาเปลี่ยนมึงล่ะท้องสารไหนหมดตาเยตาพี่อ่ะไม่ได้เนี่ยตาแล้วตีได้มะล่ะอะกูเนี่ยตาก็ပြောทาพี่ไม่ได้ล่ะขึ้นมาอ๋ออะลุติปีโลเปลี่ยนแล้วตาก็ปู่ไปมาพอมากินรู้ชิเฮ้กูสุบาအဆူကြီးရလေအောင်လို့မှာပါလားတက်လည်းပဲသွားမလို့အမလီအတော်ပါပဲကျမဒီနေ့မှာကိစ္စရှိလို့သွားမလို့အတော်ပဲအတော်ပဲကိုစုဘာကြီးကျမမေးရအောင်လဲသိခက်ခဲတော့မမေးနဲ့နော်အော်မဟုတ်ပါဘူးကိုချစ်ခင်ဘယ်ပြောင်းနေလဲလို့ဘာကြီးမလို့ကျွန်တော်နောက်နေတာလားဗျာကိုဟောင်ကြာဘယ်သွားမှမသိဘူးကျွန်တော်ကြားရရကလုံးသိပါလို့အမလီရှင်တို့တစ်ချိတ်တည်းတညံနေမြတ်သိပါတယ်ကဲပြောစမ်းပါရှင်သိပါတယ်တကားပြောတာဗျာသိတယ်ဟမ်ပါသွားပြီဘယ်ပါသွားတာလို့ဘာစုံနဲ့လို့ဘယ်ဘယ်ဟိုဟိုမိမနဲ့ပဲလားเบลอดว่าจ๋าบ่าวเบลตาลงจ๋าละရှင်โอ้เมโกเนี่ยละเมียบ่าวมาตั้วไว้แล้วมู้จินละพี่แนวก้ายไอ้ตัวเด้มาเก็บมือชี้เบกอมมาเล่นี่ป่าวว่าแล้วจ๋าไม่ตีอยู่ดังแม้จิ้งเสียละกูก็อินสเปคการ์ดซีอเป่เปียช้อละนี่อะหญ้าจี้ก็ป่าวว่าจ๋าลองขอมาตั้วอูยล่ะแกตั่วจี้ซะมา
နောက်တော့အဲ့ဒီ producer မလည်းလေသူ့အားကိုးတကြီးနဲ့ဘယ်နှကားတော့လဲဆိုလဲအလိုက်တာဗျာအမလေးအလုတ်ကိုအကြောင်းပြပြီးအပျော်ရှာကြမှာပေါ့လေအဲ့လိုလည်းမဟုတ်ဘူးကြာဟိုအလုတ်လုတ်ရင်းနဲ့ပျော်ရှာရှာကြတဲ့သဘောပါပဲသိပါတယ်ရှင်တို့လိုလူတွေနဲ့ပေါင်းနေမှာတော့ဒီလိုပဲဖြစ်မှာပဲဟာပြောသမားတော်တော်မှပျော်ခဲ့ရလားအပျော်ရလို့တော့မဟုတ်ပါဘူးအကုန်လုံးချင်တာတွေစိတ်တန်းကြလုတ်ခွင့်ရပြီဆိုတော့နည်းပါတော့ချင်တတ်တာပေါ့ကိုလုတ်ချင်တာတွေလုတ်ခဲ့တယ်ပေါ့လေဘသူတွေနဲ့ဘာတွေလုတ်ခဲ့တယ်လဲပြောစမ်းမအောင်ဟိုဘာလို့မှရှိရဲအရင်တော့ကျွန်တော်ဇာတ်နှုန်းရေးတယ်တွဲပဲနည်းပါရိုက်တယ်အခုကိုယ်တိုင်ဒါရိုက်တာဖြစ်ရရတယ်ဆိုတော့တူတူဆဆလုတ်ရတာပေါ့အဲ့ဒါပြောတာပါအေးလေအဲ့ဒါနဲ့ပဲအိမ်ကိုသုံးရပြန်မလာတော့ဘူးလားပရိုဒူဆာစိတ်တန်းကြအောင်ငယ်ငယ်ရရတယ်မှရှိဒီခါလေးတားလည်းမမေ့ဘူးမရလည်းမမေ့ဘူးဘာဆိုဘာတော့မမေ့ဘူးအေးလေအဲ့ဒါဆိုလေဖုန်းလေးတကောလာဝင်အောင်ဆက်လေမင်းပေးခဲ့သမျှဖုန်းနံပါတ်တင်ငါဆက်တာတခုမှလည်းမရပါလားမောင်ချစ်အဲ့ဒီနေရာမှာဖုန်းလည်းမမေ့ဘူးအေးဖုန်းလိုက်မနေအောင်ဘယ်အခန်းနေသွားဝင်နေလဲမှမသိတာစပါစပါညီမရှိပြောမယ်ဆိုလို့ရှိရင်နောက်နေ့မှပြောကျွန်တော်အိတ်ရှင်နေပြီဟိုပြောမှာပဲပြောမှာပဲမင်းအိတ်လည်းအိတ်ရာဒီလိုက်ပြောမှာပဲဟမ်မင်းကခွေးနီးကောက်ကြည့်တော့ဖြစ်တဲ့ကကျွဲပါဆောင်းတည့်တဲ့ကပြောမှာလိုက်ပြောမှာအိတ်ရာလည်းထည့်ဝင်နေတာလိုက်ပြောမှာဟိုဇလန်းသဘောတရားတော့ဒီတဲ့အတိုင်းပါเนาะသမီးသမီးရဲ့မော်ဒယ်မှာတွေ့ကြုံနေအများကြီးရှိရဆိုပေမဲ့ဒီရုပ်ရှင်ရတဲ့အခါမှာတော့ဒီရတဲ့အောင်လာမတူဘူးလေဟောအဓိကဒီမှာသိဥဆောင်လို့ရချင်မှာ emotional ထည့်ရပါเนาะအဲ့ဒါတော့ idea ဆိုတော့သင်ပေးလို့တော့မရဘူးเนาะစိတ်တွေပဲကိုယ်ကသဘောပေါက်အောင်ပြောပြရတာဟုတ်ကဲ့ပါဆရာဆရာလည်းမခေါ်ပါနဲ့ဆရာကြီးလည်းမပြည့်ရှင်ဘူးเนาะဟောအခုဒီကားနဲ့ပတ်သက်ပြီးတော့ဒီဇက်နဲ့ပတ်သက်ပြီးတော့သမီးကဟိုမိန်းမတယောက်တမမိန်းမတယောက်ခံစားချက်ပေါ့တော့ကွာဥပမာပြောရမယ်ပြောရမယ်ဆိုလို့ရှိရင်ပါဒီကဘာပေါ်မှာရှိတဲ့မိန်းမတွေအကုန်လုံးမှာပြင်းထန်ဆုံးဟိုအပေါက်ကွဲဆုံးခံစားရတဲ့အခြေအနေရှိတယ်အဲ့ချိန်မှာကျင်းတည်တာဘူးမတူအဲ့ဒါပါလဲဟောဘာလို့ဆိုတော့ဒီမိမတယောက်ကပါတော့မိမနဲ့မိမမိမအဲသူချစ်ရတဲ့ဒီခင်ရတယ်ပေါ့နော်ညီကောင်မတစ်ယောက်ဆုံးသွားလို့ရှိရင်အဲ့လိုမခံစားဘူးဟောသူ့အဖေတည်သွားလို့ရှိရင်လည်းအဲ့လိုမခံစားဘူးနောက်တော့သူ့အမေဆုံးသွားမယ်ဆိုတော့အဲ့လိုမခံစားဘူးသူတို့မှာအရန်ကိုခံစားရတဲ့အချိန်ဆိုတစ်ချိန်မှာရှိတည်လာတာဘယ်ချိန်လဲဆိုသူအရန်ချစ်ရတယ်အရန်အားကိုအရန်ယုံကြည်ရယောက်ျားတယောက်ကနောက်တော့လည်းဖောက်ပြန်သွားပြီဆိုလို့တွားပြန်ပါလူသက်ချင်းစိတ်တွေဖြစ်လာပြီဟုတ်တယ်မလားဟာလို့ဟာဘာလို့ဘာလို့မှမသိဘူးအခုကိုပဲသက်တရားမလားသူ့ကိုပဲပြန်သက်မလားအေးအဲ့လိုမျိုးပုံစံအဲ့လိုမျိုးခံစားချက်မျိုးသူမိထားပြီးတော့ဒီဆက်ကိုရိုက်ရခုချစ်ခင်ရဲ့အကြွေးခေါ်ယူစားရငါတင်ထားလာတဲ့တောင်းပို့ပြီးစမ်းသင့်နေသေးတယ်တနေ့သူအောင်မြင်မှတည်ကြတယ်ဟောကျန်တဲ့ဟာတော့ဒီရတွေကကိုစုပါလေးတမီးကိုတင်ပေးနေမှာတမီးကိုကိုစုပါလေးဆွေးနေလိုက်ပါဟောအဲ့ဒီလေလာနဲ့နောက်ဆုံးတော့မှန်းကျင်တဲ့နှမ်းတွေမကြိုက်ဘူးဖြစ်သွားရှာတာပေါ့ဒါပေါ့အေးဒါပေါ့ဟဲ့ဟိုဒါနဲ့လေအခုတော့အချစ်တော်တော်ကြီးကဘယ်ရောက်မလို့လွတ်လာကြပြီနော်
ရှိပါတယ်ဤရှိပါတယ်အခုတော့လက်ထောက်ထားကြတော့ဘူးဘူးနေတိုင်းတည်းလုံနေပြီဆိုတော့စူးစားနေရတယ်ဆိုရင်အေးဣဇာတို့အဓိကလာလာလောင်ချောင်းလှုပ်ထားရတော့ဘာဖြစ်လို့ဘာဖြစ်ရမှာလဲအခုခေတ်မော်ရယ်တဲ့မင်းသီးပေါက်ဆိုင်ရလေဒါရိုက်တာတွေထုတ်ထုတ်သူတွေကိုအသေးကတ်ထားတာတော်ကြာကိုချင်းကြီးဟာတီသွားမှာလေရှင်ကြံရေးဖြစ်နေမယ်နော်တို့အဲ့ဒါငါဘယ်လိုလုပ်ရမလဲ။ဘာကြီးစကားကလည်းသူ့နောက်ပဲလိုက်နေမှာ။အော်မလိုက်ရင်တော့လေတခါတည်းကျလို့ရှိရင်လမ်းကြုံတော့ဝင်ရဲဆိုပြီးရှူတီကိုဝင်သွားပြီးလက်ပါချက်ပေါ်ရေနေရလေ။ဟဲ့ဒီမှာအခုခင်မော်ရယ်မင်းသီးပေါက်ဆိုင်ရလေတအားကိုလမ်းမလမ်းတော့ဒီလိုဒီပုံစံနဲ့ဟိုကလမ်းနာနေရှင်းလိုက်ရင်တော့တခြားစီပဲ။ဒီငါတော့မြင်အောင်ပါသေးတယ်那家里，哎，那他不在家里，没在家里，那家里来了吧？哥，来了就来，就把这，我们俩这边十八个朋友来了，我们俩这就我把五个就干了啊，来来来，好，这边 ready， 来人，啊，这边呢，嗯， one two three， ready。ရည်ကူးကိုကြည့်ရည်ရည်ဒီမှာတော့ရည်ကူးကိုဆက်လိုက်ရပါမယ်။ဟိုချစ်ချစ်ကင်နော်လာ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 မောင်ရုပ်ရည်ရည်ပဲအဲ့ဒီနားမြေလာမြေကတော့ဆက်တာလေးရည်ဘာဘုတ်ပါလဲဆက်လာကြရအောင်ဟိုလမင်းတို့ထဲဒီမှာမော်နာကြီးမာကြီးအဲ့ဒီကြီးလာလာလာပြန်ဆောင်ကြော်ပြရမယ်နော်ဒီဥဒါစကားနဲ့ပြန်ပြန်မျိုးကြည့်ရပါပြန်ပြန်ကြည့်ပြီးတော့နော်ကျွန်တော်လုံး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 ပြီနော်ချင်းရသိမရှိဘူးကတ်ဆုံးပြီးရိုက်နေရဟုတ်ကဲ့ရရတယ်နောက်ကားကိစ္စအတွက်အရင်ကြီးတိုင်ပင်ခြင်းလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘုသူပါမိုင်းပြေကျွန်တော်စကားခဏသွားပြောမယ်ကျွန်တော်လေးဆက်အေးပါအေးစီသွားငါကားဒီမှာချက်ငါတော့ခါလိုက်ကြလားနော်မကင်လည်းပြောပါကင်ရအချစ်ဆိုတာကိုကိုနားလေဆိုလို့ပြောဆိုရမယ်ဆိုရင်တွေ့ကြအချစ်ဆိုတာကိုနားလေဒီလိုပြောဆိုဒါလေးပဲစင်ကိုမှရိုက်မယ်ခါအတွက်ဖွဲ့သားတွေရဲ့ passport တွေ visa တွေအခုတည်းကတခါလေးလုံးမှရမှာကိုချစ်ခင်မအောင် passport ရှိလားဟိုကျွန်တော်မရှိသေးဘူးမရှိသေးဘူးအဲ့ဆိုရင် passport မရှိတဲ့လူရဲ့စီရင်ရောဟို passport တန်းတိုးမဲ့လူတွေရဲ့စီရင်ရောအေးမျိုးဒီနေ့တခါလေးပြေးမှရမယ်ဟုတ်ကဲ့အခုကျွန်တော်ရှူရင်းပြီးညနေလောက်ကျွန်တော်လာပေးလိုက်ပါဘူးပြီးအောင်ကိုချစ်ခင်ဟိုစင်ကိုမှရိုက်မယ်ကားအတွက်ကိုလေမင်းသားမင်းသမီးကိုတစ်ခါတော့တော့တွေ့ပါအောင်အရင်ကတော့ကျွန်တော်ပြောပြီးသွားပြီအာထပ်ပြီးတော့ကျွန်တော် confirm ထားလုပ်လိုက်ပါမယ်ဒါနဲ့အခုရိုက်တဲ့မင်းသားမင်းမီးရောစီရင်โอ้แม่นมีเหรอเราจะโจบีมองหลอกล่ะไม่ดีอึนเปียเลยโอ้แม่นน่ะก็ต้านยันตาขึ้นเลยอ่ะไม่ดีตัวโหสกาได้ไม่ปีอยู่แล้วแต่อึนเปียว่ะทีแม่นน่ะสกาไม่ปีอยู่เออเนเน่ว่ะไรดาอีจิอ่ะม้อดาอีทีเนี่ยฮะม้อบอกดาเราก็เลิกไปอ่ะโอเคมาเอ้ยไว้ไล่ตองโอเคอ่ะเดี๋ยวๆเราพอกันฮะสอรี่นะမောင်ချစ်ဟဲ့မောင်ချစ်မောင်ချစ်ဘလို့ရောက်လာဘလို့ပဲရောက်မင်းမလုပ်နေတာဟမ်ဒီရှူတင်မှာမင်းကပါတရိုက်တာလားသရုပ်ဆောင်လားဘာလုပ်နေတာလဲမောင်ချစ်ကျွန်တော်ဟိုမှာအရေးကြီးတဲ့ကိစ္စကျွန်တော်ဆွေးနွေးနေတာမလီအရေးကြီးတဲ့ကိစ္စဆွေးနွေးနေတာမသိပါဘူးဟဲ့ပန်းချန်ထဲမှာချိန်တွေ့နေကြတာများလားဟမ်မောင်ချစ်ဘူးကဘသူလဲသိချင်ပြောပြမယ်ဟိုရီယာအချစ်ဒေါက်တာကိုချစ်ခင်ရဲ့တရားဝင်ဇနီးမယားအပြင်မှာကလေးတယောက်ရှိတယ်ဟိုရီမှာနောက်တစ်ပတ်မင်းကဘာသူလဲဟမ်မင်းသမီးအစ်စ်လားမော်ဒယ်လားဖားလဲအော်ဟောဘာမှမဘာမှမဘာမှမဒါကျွန်တော်ရဲ့ပရိုဂျူဆာမတ်ရည်ပြီးဆိုသူပဲအော်
သဘောပေါက်ပြီချစ်ခင်ဟမ်ဒါကြောင့်မို့နေလို့ညအလုပ်ဆွေးနွေးနေတာရေးစားချင်းတယ်လို့လေးဖြစ်နေတာဟာသွားပြီဘာရှင်ဘာရှင်တော့ကျွန်တော်ပြီးတော့ရှင်းပြကျွန်တော်ရှင်းပြီးတော့ရှင်းပြဘာပြောရစကားကြီးတမျိုးဖြစ်နေပြီဘယ်လိုတမျိုးဖြစ်တာတောင်းပါပါလားကျွန်တော်အလုပ်ကိစ္စပဲပြောနေတာအေးလေအလုပ်ကိစ္စပြီးကြည့်လို့ကိုမကောင်းဘူးလားကိုသူမကိုသူမကိုသူမလောက်လောက်ချစ်ခင်ဟာမခင်လို့ချစ်ပါဗျာရှင်းပြမယ်ရှင်းပြလိုက်ဟဲ့ဒီမှာချစ်ခင်အခုချိန်မှာသူလဲရှင်းလို့မရဘူးဘသူမှရှင်းလို့မရဘူးမင်းနဲ့ငါနဲ့နှစ်ယောက်တည်းရှင်းပါချင်းမယ်လာမမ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 ခင်လို့ချစ်သူတို့လောက်နေကြတာဘာလောက်နေတာလဲဟောခမတော်ကဘူးဆိုးကုန်ပြီကျွန်တော်အရေးကြီးတဲ့လို့ဆွေးနေတာပြည့်လေမဟုတ်လေအလုံးလားဟိုစီးပွားရေးအလုံးလုံးနေကြအောင်ပြောတာပါမလို့ချင်ဘူးဘာမှလာချစ်ခင်နဲ့ငါနဲ့ရှင်းပြမယ်ကျွန်တော်ရှင်းပြမယ်လာပါအခုဘာပြီးတော့မှလဲမလိုက်ဘူးဗျာမရှင်းဘူးဗျာဒီမှာရှူတင်းတဲ့လူပဲဆိုဘယ်ထွက်သွားမှာဟေးဘာဘာရှူတင်းတဲ့တဲ့နေငါ့အဲ့လိုမျိုးမပြောနဲ့တော့ငါအရန်ဒေါ်လာထွက်နေပြောရတာမလိုက်ဘူးဗျာမလိုက်ဘူးသွားမလိုက်နေလာဆိုတော့ငါပြောနေမလိုက်ဘူးဗျာချစ်ခင်မာတီကျင်းပြဘလို့ပြန်လဲမာလေးတို့အခုလေးတို့မာလေးတို့ဟာလေအခုလေးတို့မာလေးတို့ရောရှော့လိုက်ရတာဗျာဒီမှာအခုလေးတို့မာလေးပေးထားတဲ့လိမ့်စားတယ်ကော်မတီယုံငါ့ကိုတော့ရောက်တယ်အဲဒီမှာရှူတင်တဲ့နေဆိုကျွန်တော်ကလိုက်လာဟဲ့ကောင်မိပါရချက်သွားနေရတော့ဒီမှာပြန်လာတက်နေတယ်ကိုဘာမိပါကောင်လေးပြောအဲပြန်လာကျွန်တော်ပြောလိုက်အလုံးပြည့်လဲသွားမယ်နော်သဘောပေါက်မောင်းမင်းကတက်ပြီအပြောမယ်ပြောမယ်ဒီမှာအခုလေးတို့မာလေးတို့ထိုးထားတယ်ကျွန်တော်ဆိုင်မှာတီတီတီလေးမင်းကသိုးထိုးထားလေအဲသိမ့်သိမ့်ငါရပေါက်တယ်တရားကြီးငါရဒီမှာချက်သိမ့်ငါရလေရှေ့ကအတွန့်လေးရလေကိုနှစ်ခွန်တင်းနှစ်သုံးညကဲကိုနှစ်ခွန်တင်းနှစ်သုံးညငါသိတယ်ဟဲ့နေ့တိုင်းတွေရတယ်ငါမှတ်ထားနေထိုးထားငါသိတယ်ဟဲ့အခုသူက50လက်မရှိဘူးအဲ့ဒါတိုက်ကြည့်အောင်ခြေလက်ပတ်လေးတိုက်ကြည့်အောင်တိုက်ကြည့်အောင်တိုက်ကြည့်အောင်ကျွန်တော်ပမာလာတယ်သိနေသလားကိုချစ်ခင်ชิเลมกะเอมิสีมาเลยอ๋อဟုတ်သားဗျာမိုက်ရီကြောင့်ကန်ဆတ်တယ်ဗျာဟာကျွန်တော်လည်းကန်ဆတ်တယ်ချစ်ခင်ဟာကိစ္စชิเลมกะသူ့စီရောက်နေရတာလေဟမ်ဟင်နင်တို့ကဒီလိုတအိုးတအိမ်တောင်ထူတောင်မို့ရည်ရွယ်ထားကြရေပေါ့လေဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးကျွန်တော်အမရဲ့စကားတွေကတိတ်ကိုစော့ကားနေပြီနော်ကျမလေးကျမတီးမခံနိုင်တော့ဘူးဒီမှာဟုတ်ဒီပက်ဆန်လာလို့လေကျမရှင်းမခုံရှင်းမဲယူလိုက်ကိုစုပါဒီမှာတဲ့နေရှူတင်အကုန်တော့လေကျမဖြတ်တယ်ဟုတ်ပါဘူးဟေးမင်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 းလုံးမင်းနဲ့ชิเลมလိုက်တောင်းလိုက်အောင်တော့ชิเลมလေခဏလို့ကြုတ်ရှုတယ်ပြက်ပြီခဏကြောင်တွဲတယ်တွဲပြီတိတိပါလို့မလေးတွဲဒီရက်ွက်ရုံလာနောက်ဆုံးလာခြင်းပါဗျာဒီကကျွန်တော်ဘက်ကစပြီးတော့ကွာရှင်းဝင်တောင်းတယ်ဒီမိမကိုဘယ်နည်းနဲ့မှကျွန်တော်မပေါင်းနိုင်တော့ဟိုအဲ့လောက်နဲ့ဒေါသမကြီးပါနဲ့မောင်ချေအမလေးမင်းကိုဥတော်လုံးလို့ဖြစ်သွားတာပါအမတောင်းမှာပါလေမပြောနဲ့မပြောနဲ့ဘာမှမပြောတော့ကျွန်တော်တိတ်ကလေးအကုန်လုံးသွားပြီဗျာအကုန်သွားပြီโอ้ไรจมวางวางวางเปียวไปจ้ะมาอ๋อนอกตะคามาผิดเสียอ่ะมาจมละตะคามาละไอ้หนูละไม่ผิดป่ะจมตู้โตตะเกะไม่คว้านได้มาลุกมาลุกมาไปตัวชิเกะโหมัดติบิวจิเปียวละมาละโหเลี้ยงเนี่ยไม่เอาดิโลไม่ผิดตัดละเมติบิวจิตะคาเลยมาละไม่คว้านลุกอย่างมาละตู้ตะคามาละจนเอาเฉยบ้างเนี่ยละมาละเนี่ยปูซุละตะคาละเนี่ยปวยเสร็จลุกจ้ะละโหชิเกะสิกูเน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 ชุบมัดติบิวจิตะต้องมาในละกิซาลุกจิละวางเปียวเลยละไอ้สิชุบละဘာလို့ဒီကောင်ကကျွန်တော်ကိုကြိုက်လို့ဆိုတာကျွန်တော်ဘာမှမဖြစ်ဘူးကကျွန်တော်လူပညာကျွန်တော်အလုပ်တွေကျွန်တော်လူချင်းဆိုရှင်မှာအစောကခံရရပါကျွန်တော်ရှူတင်လည်းပြတ်သွားပြီရှူတင်ပြတ်တာပြန်တဲလို့ရတယ်လူကစိတ်တူနေတဲ့ချိန်အမားကြီးဖြစ်တဲ့အဲ့တော့လူရဲ့စိတ်ကြီးရှော့ပြီးထိသိမ့်လို့ပါတယ်မဟုတ်ဘူးလေတော့အားလုံးကောင်းတရားကောင်းတယ်ဟုတ်ပါတယ်ချစ်ရနော်မစ္စတာပါကိုချစ်ငါလည်းဖိုက်ချင်တယ်နေလို့တယ်လို့ကောင်းပါအမောက်လည်းတနာပါမေတ္တာလေးလည်းတနာပါအမောက်ကမင်းနဲ့ချစ်ပါဦးချစ်ကျွန်တော်ကိုကျွန်တော်ပဲပြန်ပြီးတနာတော့တယ်ဗျာဘူးမမတနာနိုင်ဘူးအမေမေတော့ဒီနေ့ဆက်ပြီးအမေ
လည်းစိတ်ကောင်းမှာပါချင်ရပါတယ်妈妈姐，我叫侬困了吧？来，叫侬睡觉了，不要眯着吧。妈妈姐，来抱姐，我叫侬别困了。哦，妈妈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